Hello cha lah. Yes, ya. Yeah. Jono kong da ma ga le bi phi ni le. Di mic ga ala chaw mu lo phone ne be a tan ga sat tu daw ma no. A lo jono lo di ni a tan che li sa ya aw no. Tro li le no chaw wa yi so. အောင်ခတ်တော့ရောက်ပြီလားရှိပါရှာထိုင်လာကြောခတ်မင်းကြီးရရှာခိုင်ကြီးတော့ Presentation ခိုင်ကျော်ဇူဟန် Presentation ခိုင်နေ Presentation လင်းတော်ဟေးရှိပါရှာမေးစစ်စင်ကို present ချက်မင်းအိတ်ွားခင်မြပုံးကို present ချက်ပပဝမုံရှွန်လက်ဝေ present ချက်ရှွန်လက်ကြည်ဖြူ present ချက်တင်စာမျက်စု present ချက်ဆရာအရင်ပတ်သမီးလာနော်နောက်ကြဝင်ဝင်တာရှင်ပညာဟုတ်ရှိပါစီ။ဆမင်းရေအရင်ပတ်ရောလာလာ။အရင်အပတ်ကနောက်ကြွားရယ်ဆန်အနိုင်ကလောက်ဟွာအနောက်ကြွား။ဟုတ်ပြီဟုတ်ပြီ။အဲ့တော့ကျွန်တော်တို့အတန်းချီလေးနည်းနည်းပြန်ဆောက်ရအောင်နော်။အဲ့တော့ထုံးစံတိုင်းပေါ့ HTML ပါပဲ။ဆက်သွားမယ်။အဲ့တော့ HTML မှာကျွန်တော်တို့အရင်တစ်ဘက်ကပေါ့နော်တော်တော်များများပြောခဲ့တဲ့အထဲမှာပါပြီးပြီအဓိကကြီးတဲ့ image တို့နော် tab တို့နော် image ရယ် image တို့ပြီး anchor တို့နော်ဒီ lib တို့အဲ့ဟာတွေကျွန်တော်ပြောခဲ့ fabric core နဲ့ပြောခဲ့ရယ်နော်မှတ်မိရလား fabric core ဆိုတဲ့ဟာလေထိတ်လီမှာကျွန်တော်တို့ logo building နဲ့တက်ထားတဲ့ဟာလေမှတ်မိရနော် hello မှတ်မိလား fabric core ဆိုတဲ့ဟာလေlogo တက်တာလေဒီ web browser ဒီနေရာလောက်မှာလေရလား hello ကြားရလားဟုတ်ကြားပါရှင်ရပါတယ် okay okay ရရနော်ရတယ်ဆိုရင်ကျွန်တော်တို့ဒီနည်းနည်းလောက်ထပ်သွားရအောင်အဲ့ဒါဘာလဲဆိုတော့ html attribute ဆိုတဲ့ဟာလေနော် attribute ဆိုတဲ့ဟာကကျွန်တော်တို့ပြောတဲ့ထဲမှာမပါခဲ့ဘူးနော်ဒီအရင်ပတ်ဒီတော့ကမပြောတဲ့ထင်ပါခဲ့ဘူးအဲ့တော့အခုကျွန်တော်ဆက်ပြောမယ်အဲ့တော့ HTML attribute ဆိုတာကတဲ့ကျွန်တော်တို့ဒီ HTML animate တွေရဲ့နော်ဒီ information ပေါ့ additional information လေးတွေကိုတဲ့ကျွန်တော်က provide ထပ်ပတ်ပေးတာပါတဲ့နော်အဲအဲထပ်ပေးတာပေါ့နော်ဆိုလိုချင်တာက HTML animate လို့ခေါ်လိုက်ပြီဆိုတော့ဒီ animate တစ်ခုချင်းစီမှာကျွန်တော်ဘာတွေရှိလဲဆိုတော့ဒီ afraid to update တို့အဲ့လိုတက်ပြေကိုကြည့်ကိုစီရှိကြတယ်အဲ့လိုရှိကြတဲ့အထက်မှာမအဲ့ tab လေးတွေပေါ့နော်ဥပမာ a တို့ anchor tag တို့နော်ဒါမှမဟုတ်ကျွန်တော်တို့ src တို့ဟို img tab တို့အဲ့လိုမျိုး tab ပြီးဒီဒီမှာကျွန်တော်ဘာတွေရှိမလဲဆိုတော့ additional information လို့ခေါ်တဲ့နော်ဒီအချက်လေးတွေကျွန်တော်ထပ်ထည့်လို့ရသေးတယ်။နော်ဥပမာအဲကျွန်တော်တို့ဒီစာနှုန်းပေါ့နော် paragraph ပေါ့နော် p ဆိုတဲ့ tab နဲ့ကျွန်တော်ရေးလိုက်တဲ့ paragraph မှာဆိုတော့အဲ့တော့အဲ့ paragraph ကြီးကိုနောက်ခံအကြောင်းကြီးဘယ်လိုထားမလဲစာနှုန်းရောင်ဘယ်လိုထားမလဲဒါလေးအသေးပြင်လင်းပါလေဆိုတော့ကျွန်တော် additional information လေးတွေပဲ။အဲ့တော့ html animate တွေဒီတဲ့နော်ဒီ attribute ဆိုတဲ့ဟာတွေရှိပါတယ်တဲ့ HTML animate တွေပါတဲ့နော် attribute ဆိုတာကတဲ့ခုနကပြောတဲ့အတိုင်းပေါ့နော် additional information လေးတွေပါပဲတဲ့အဲ့တော့ဒီ attribute တွေကိုတဲ့ always specify in start depth မှာသူသွားပြီးတော့ specify လုပ်ပါတယ်တဲ့ start depth ဆိုတာကဘာလဲဆိုတော့ကျွန်တော်ဒီအောက်ကဥပမာလေးကိုကြီးလိုက်မယ်ဆိုရင်နော်ဒီမှာကျွန်တော်တို့ anchor depth တစ်ခုဖိထားတယ်ဒီမှာကျွန်တော်တို့ anchor depth တစ်ခုပိတ်ထားတယ်နော်အဲ့ဒီမှာကျွန်တော်တို့ဒီ shear depth ကို start depth လို့ပြောပြီးတော့ဒီနောက်ကနော်ဒီ slash နဲ့မြုပ်ထားတဲ့ tab ကိုကျတော့ကျွန်တော်ကအဲဒီ stop tab ပေါ့နော်ကျွန်တော် untouch လို့ခေါ်လို့ရတယ် untouch လို့ခေါ်မှာပေါ့ဟုတ်ပြီအဲ့တော့အဲ့ attribute ဆိုတဲ့ဟာတွေကိုဒီမှာသွားပြီးတော့ထည့်တယ်လဲဆိုတော့ကျွန်တော်တို့ဒီမှာ start tab နေရာမှာသွားပြီးတော့ထည့်ထားတာကိုတွေ့ရတယ်ဟုတ်ပြီနော်ရမယ်နော်အဲ့တော့ attribute ဒီမှာတဲ့ usually come in တဲ့ name value pair ရတဲ့နော် attribute တဲ့ attribute တဲ့မှာတဲ့ကျွန်တော်နာမည်ရဲ့ attribute နာမည်ရဲ့နောက်ပြီးကြရင်ကျွန်တော်တို့က attribute value ရဲ့
ဆိုပြီးတော့ပေးရအောင်เนาะစုံလဲစုံလဲပါဝင်ကြပါတယ်တဲ့အဲဒီမှာဆိုကျွန်တော်တို့ကြည့်မယ်ဆိုရင် attribute နာမည်ကဘာလဲဆိုတော့ href attribute ရဲ့နဲ့ကျွန်တော်တို့ value ပေါ့เนาะ value နာမည်ကဘာလဲလဲဆိုတော့ကျွန်တော်ဒီမှာ https www.w3school.com ဆိုရဒါကြီးဒီပင်လင်းပါလေဆိုတော့ attribute ရဲ့ဒီ value ကြီးဖြစ်သွားတယ်ဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့က src attribute ပဲပြောရတာပါအဲ့တော့ src ဆိုတာကျတော့ image တွေဘာလို့ထက်တဲ့ခါကျရင် img တော့မှာလိုက်တဲ့ attribute တွေတခုပါပဲသူလေးပဲเนาะဒီ src ဆိုတဲ့နာမည်တခုပါမယ် img. img- img _g.jpeg ဆိုတဲ့ value တခုပါမယ်ပေါ့ဟုတ်ပြီเนาะအဲ့တော့ဒီအောက်မှာသူကထပ်ပြီးတော့ဒီ src url ပေါ့เนาะ src attribute မှာဘာထည့်လဲဆိုတော့ url လို့ခေါ်တဲ့ဒီဟာလေးထည့်တယ်เนาะ uniform resource locator လို့ခေါ်တဲ့အရာလေးပေါ့အဲ့တော့အဲ့ url မှာလည်းနှမျိုးနှစားပြန်ပြီးတော့ရှိလာပြန်အဲ့ဒါပါလေဆိုတော့ absolute url ရဲ့ relative url ပေါ့ absolute url ကတော့ဗာလေဆိုတော့ကျွန်တော် https://www.w3school.com ဆိုပြီးတော့ရှိမှာပါတယ်နော်ကျွန်တော်ဥပမာအဖြစ်ဒီမှာတော့ပုံနဘုံယူလိုက်ရေဆိုပါစို့နော်ပုံနဘုံကိုကျွန်တော်ယူလိုက်တယ်အဲ့တော့ဒီမှာ right click copy image address ဆိုပြီးကျွန်တော်ယူလိုက်တယ်အဲယူလိုက်တဲ့ခါမှာအဲ့ဒီဟာကိုသွားပြီးတော့ထည့်လိုက်မယ်ဆိုရင်ဒါတော့အများကြီးဖြစ်နေနော်ခဏလေးဒါကအဆင်ပြေဦးဟမ်ခဏနော်သူကဒီ lib အရှိကြီးနဲ့ဖြစ်နေတယ်เนาะခဏကျွန်တော်ပြောချင်တာကဗျာတချို့တက်ပုံနေဆိုလစ်တူတူလေးပဲ https full colon select select ဆိုပြီးတော့အဲ့လိုဖြစ်သွားတာလေအင်းဒီမှာပေါ့ဒါဒါဒါဆိုရမယ်နော်ဒါမျိုးဒါမျိုးနော် https နဲ့စတယ်နော်ဒါနဲ့စတယ်ဆိုရင်ဒါဒီပါလစ်တော့ absolute url ဆိုပြီးကျွန်တော်တားရမယ်အဲ့လိုမဟုတ်ဘဲနဲ့နော်ကျွန်တော်တို့တခြားပေါ့နော်ဒီဒီလိုမျိုး img select တို့ဘာညာတက်ကဒီလိုမျိုးကနေစပြီးနေပြီဆိုရင်ဒါဆိုရင်ကျွန်တော်တို့က relative url လို့ဒီထားမယ်ရှင်းရှင်းလေးပြောရမယ်ဆိုရင်ဗျာ absolute url ဆိုတာကဒီတခြား web server တွေပေါ်မှာတင်ထားတဲ့เนาะအနာသား website တွေပေါ်မှာတင်ထားတဲ့ဓာတ်ပုံလေးတွေကိုပြောပြတာဖြစ်ပြီးတော့ relative url ဆိုတာကျတော့ကိုယ့်ရဲ့ဒီ website ကြီးတင်ထားတဲ့ computer ပေါ်မှာထည့်ထားတဲ့เนาะဓာတ်ပုံလေးကိုပြောတာဖြစ်တယ်เนาะဒါမျိုးကျွန်တော်ရှင်းလေးပြန်ရတော့ရပါပြီနောက်တစ်ခုကျတော့ဗာလဲဆိုတော့ width နဲ့ height နော် width နဲ့ height ကလည်းဘယ်တမှာပါလဲဆိုတော့ attribute လို့ခေါ်တဲ့ image type မှာပါတယ်ကျွန်တော်တို့ကဒီ img ဆိုလို့ခေါ်တဲ့ဓာတ်ပုံထည့်တဲ့နော် tab တစ်ခုကိုသုံးခဲ့သွင်းရလဲဓာတ်ပုံကိုကျွန်တော်တို့ကဘယ်လိုအနေထားပြင်မလဲဆိုတဲ့နော်ဒီအရာလေးတွေကိုကျွန်တော်မလုပ်ခဲ့ဘူးမလုပ်ခဲ့တော့ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ဒီကိုယ့်ရဲ့ web seminar နဲ့ကိုယ့်ရဲ့ website ကြီးနဲ့ live လုံးကြီးတစ်ပြင်မဲ့ဓာတ်ပုံရဲ့အချိုးစားလေးတွေကိုကျွန်တော်တို့ကပြန်ပြီးတော့သတ်မှတ်ပြီးလို့ရတယ်အဲ့အဲ့လိုသတ်မှတ်တဲ့အခါကျရင်ဘယ် attribute တွေကိုသုံးပြီးတော့သတ်မှတ်ရလဲဆိုတော့ဒီ width နဲ့ height ဆိုတဲ့ attribute လေးတွေကိုသုံးပြီးတော့သတ်မှတ်ရတယ်။အဲ width ဆိုတာကကျတော့အလျားလိုက်နော်ဓာတ်ပုံရဲ့အလျား height ဆိုတာကကျတော့ဓာတ်ပုံရဲ့အနံ့ဖြစ်အောင်။အဲ့တော့ကျွန်တော်တို့ဒီဒါကိုစမ်းကြည့်မယ်။စမ်းကြည့်မယ်ဆိုတော့လေ node ကိုဖွင့်ပြီးတော့မစမ်းကြည့်တော့ဘဲနဲ့ကျွန်တော်ကဘာနဲ့စမ်းပြမလဲဆိုတော့ scope လို့ခေါ်တဲ့နော် online editor လေးကိုသုံးပြီးစမ်းပြမယ်။နော် scope ဆိုတာကဘာလို့လဲဆိုကျွန်တော်တို့ဒီ code လေးတွေကို online ပေါ်မှာနော် internet ရနေတဲ့အချိန်မှာကိုယ့်ရဲ့ computer တက်ကိုဒီ software တခုမထည့်ပဲနဲ့ရေးလို့ရတဲ့နော်ဒီ online editing tool တခုပဲအဲ့တော့ဒီမှာကျွန်တော် start coding ဆိုတဲ့ဟာကိုပြီးလိုက်မယ်အဲပြီးလို့ရှိရင်ဒီမှာကျွန်တော်ဘာရေးမလဲဆိုတော့ html ဒီမှာလည်းကျွန်တော်က html ကိုပြန်ပိတ်မယ်နော်အဲ့တော့ html ထဲမှာအပိုင်းတစ်မိုက်ပါတယ် user တွေကိုအဓိကပြမဲ့ content တွေထည့်မဲ့အပိုင်းအဲ့တော့ web page ကြီးရဲ့ဒီကျွန်တော်တို့ website ကြီးရဲ့အပြင်စင်နဲ့ပတ်သက်ပြီးတော့ထည့်မဲ့ဘိုင်းပေါ့အဲ့ဒါကိုကျွန်တော်ထည့်ဘိုင်းပေါ့ဒီနေ့ user ကိုတိတ်ပြီးအဓိကမပြတဲ့ဘိုင်းလို့လည်းခေါ်တယ်ပေါ့နော်ဟုတ်ပြီအဲ့တော့အဲ့ဒီမှာကျွန်တော်တို့ဘာထည့်မလဲဓာတ်ပုံတစ်ပုံထည့်မယ်ဓာတ်ပုံတစ်ပုံစုလို့ကျွန်တော်ကဘယ်ပုံဝဲထည့်မလဲဆိုတော့နည်းလေးအဆင်ပြေနိုင်မဲ့ပုံတစ်ပုံကျွန်တော်ရှာလိုက်မယ်နောက်ဒီသိမ်းမောပုံကြီးကျွန်တော်ထည့်ကြည့်အောင် copy image address နော်ဒါဆိုရင်internet wow west seminar
ထဲကပုံမဲ့ဒါပေမဲ့ तू ကနော် format တမျိုးနဲ့လာတယ်ဒီလိုဘယ်မျိုးလာတော့ဟုတ်ပြီနော်ဒါနဲ့ထည့်လိုက်မယ်ကျွန်တော်တို့အဲ့တော့ https ဟာကိုထည့်မယ်ဆိုတော့ဒီထဲမှာထည့်မယ်ကျွန်တော်နော်အဲ့တော့ဓာတ်ပုံထည့်မယ်ဆိုရင်ထုံးစံနဲ့ပါဖို့သုံးရလဲဆိုတော့ img လို့ခေါ်တဲ့တက်ဖို့သုံးရတယ်အဲ့တော့ img နောက်မှာဘာလိုက်ရလဲဆိုတော့ src ဆိုလို့ခေါ်တဲ့ attribute တစ်ခုလိုက်ရတယ် src ဆိုတဲ့ attribute ကမလိုက်ဘူးဆိုတော့ကျွန်တော်တို့ဘာမှလုပ်လို့မရဘူးပေါ့နော်ဒီတက်ဖြီးထက်ထားလိုက်ဆိုရင်ပေါ်လာဝင်ရှိမှာပေါ့အဲ့တော့ src ထဲမှာကျွန်တော်တို့ထည့်ချင်တဲ့ဓာတ်ပုံရဲ့နော်ဒီ hyperlink လို့ခေါ်တဲ့အရာကြီးကိုထည့်လိုက်မှာပေါ့အဲ့တော့အဲ့လိုထည့်လိုက်တော့ဘာဖြစ်လဲဆိုတော့ဒီမှာပုံကတော့ပေါ်လာတယ်เนาะဒီမှာကျွန်တော်တို့ဒီဘက်ကရင်းနေပြီဆိုတာဒီဘက်မှာပေါ်နေပြီဒါပဲပုံကပေါ်လာတယ်ဒါပေမဲ့ဒီပုံရဲ့ရွယ်စားကျွန်တော်ကမကြိုက်ဘူးကြိုက်ဘူးဆိုတော့ကျွန်တော် web ကိုပြင်မယ်ပြင်မယ်ဆိုတော့ကျွန်တော်ဒီမှာဒီ src ရဲ့နောက်မှာเนาะဒီ lib ထက်တာတဲ့ဟာနေရာနောက်မှာကျွန်တော်တို့ split ချက်ချလိုက်ပြီးတော့ web ကိုပြင်မယ် width th width equal ကျွန်တော်တို့500 h လို့ကျွန်တော်ထည့်ကြည့်လိုက်မယ်အားရပစ္စည်းထည့်ကြည့်ရပါဆိုလေတော့ဒါအီးပုံရကြီးွားတယ်။ငါပစ္စည်းမအဆင်ပြေဘူးဆိုကျွန်တော်400လောက်ဆင်ကြည့်ရအောင်။အစင်း400နော်အဲ့တော့ height ကိုလည်းကျွန်တော်ဆင်ကြည့်မယ် HEI GHD height equal ကျွန်တော်200လို့ဆင်ကြည့်လိုက်မယ်။နော်အဲ့တော့ height ကိုပြင်လိုက်တော့ကျွန်တော်ဘာဖြစ်လဲ height ရစသည်ဖြည်းဖြည်းပြောင်းလဲလာ။နော်200ဆိုတော့အသေးဆင်ပြေဘူးပေါ့နော်ကျွန်တော်တို့ဒီမှာ300ထုတ်ကြည့်နော်300ဆိုတော့ဒီဘက်မှာကျွန်တော်တို့ပြန်ပြီးတော့ကျုပ်ဝင်လာတယ်350နော်350ဆိုတော့ဒီတော့ကတ်သွားပြီအဲ့တော့အောက်ကိုလည်းကျွန်တော်နည်းနည်းစဉ်းကြည့်နေတယ်ဆိုရင်အောက်ကိုကျွန်တော်က300လောက်ပြန်ထားကြည့်ပေါ့နော်အဲ့တော့ပုံကတော့နည်းနည်းပြည့်သွားတာပေါ့ဒါပေမဲ့ကျွန်တော်တို့လိုဂျင်တဲ့ပုံစံအလေးအတိုင်းပဲရတယ်ကွာနော်အဲကိုလိုဂျင်တဲ့ site ရယ်စားလေးဒီကိုကျွန်တော်လိုက်ပြီးချိန်ကြီးရတယ်ပေါ့တိုးတော့အဲချုပ်ပုံလေးတွေကတားကြီးကျွန်တော်ရွယ်စားကြီးတားချက်ပြလိုက်တဲ့ခါကျရင်ဒီမျိုးကျွန်တော် resolution မကောင်းတာတော့ဘာလို့ရှိတာပေါ့ကြမယ်နော်ဒါတော့ကျွန်တော်ပုံထက်တဲ့ပုံရဲ့အခါမှာဒီ width တက် height နဲ့ကိုနော်လိုက်ပြီးစမ်းသပ်ပြတာနော်လိုက်လို့ဆရာတော့မလိုသေးဘူးအဲ့တော့နောက်တစ်ခုကျတော့ဗာလဲဆိုတော့ကျွန်တော်တို့ order ဆိုတဲ့ tab လေးနော် order ဆိုတဲ့နော် tab ဆိုရတဲ့ order ဆိုတဲ့ကျွန်တော် attribute လေးပေါ့အဲ့တော့ဒီ order ဆိုတဲ့ attribute ကြီးတဲ့နော်ဓာတ်ပုံလေးမှာဆိုရင်လည်း img ဆိုရက်တက်အတွက်ကျွန်တော်ဘာဖြစ်လဲဆိုတော့နော်ဒီလိုအပ်တဲ့နော်ဒီ order ဆိုတဲ့ attribute ဒီအဲတက်ဒီကျွန်တော်တို့ alternative text of for an image နော်ဒီဓာတ်ပုံရဲ့ alternative text ကိုတဲ့ specify လုပ်ပေးပါတယ်တဲ့နော်ဒီပြောချင်တာကကျွန်တော်တို့ဓာတ်ပုံရဲ့ဓာတ်ပုံတဲ့ကျွန်တော်တို့ဓာတ်ပုံထက်တဲ့ img ဆိုရက်တက်ရဲ့အနောက်မှာ order ဆိုရက်တက်ကနော်ဒီဓာတ်ပုံအစားပေါ်မဲ့စာကြီးကိုသူကနော်ဒီတက်မှတ်ပေးတာပေါ့အဲ့တော့ဒီတကယ်လို့ပေါ့နော်တက်ပုံနေဒီကြောင်းပတ်ချက်တချို့ကြောင့်ဆိုချင်တာကဒီတခုခုကြောင့်အင်တာနက်လိုင်းမကောင်းတာမျိုးပဲဖြစ်ဖြစ်နော်ကျွန်တော်တို့ဒီ show code မှာနော် show ဆိုတဲ့ src attribute မှာ error ဖြစ်သွားလို့မျိုးဖြစ်ဖြစ်အဲ့လိုမျိုးအခြေအနေကြရင်တဲ့ကျွန်တော်ဒီနော်ဒီ cannot be display မပြနိုင်တော့ဘူးတဲ့နော်မပြနိုင်တဲ့ခါကျရင်ကျွန်တော်တို့က screen reader ကနေပြီးတော့ user ကနေပြီးတော့ဒီ add order အထက်မှာရှိတဲ့စာကိုဖတ်ကြည့်ပြီးတော့ကျွန်တော်တို့ကြည့်နေတယ်ဗောနော်ထဲမှာပါပါထက်ပုံလေးရှိတယ်လဲဆိုရမယ်နော်ဆိုတော့နောက်တစ်ခုကကြတော့ true success attribute တစ်ခုအဲ့ဒါကဘယ်လဲဆို style ဆိုတဲ့ attribute နော်အဲ့တော့ style ဆိုတဲ့ attribute ကိုတဲ့ဒီကိုယ့်ရဲ့ animal တွေမှာတဲ့ဒီ color တို့စာလုံးရွယ်စားတို့အစပြည့်အဲ့လိုမျိုးအရာတွေအများကြီးပြုလုပ်ဖို့တွေ့တဲ့သုံးနိုင်ပါတယ်တဲ့အဲ့တော့ style ဆိုတဲ့ attribute ရဲ့ရေးသားပုံက attribute ဖြစ်သွားတယ်ကျွန်တော်ဒီဘက်မှာတော့ဆိုရင်property name ရှိတယ်နောက်မှာ double quote ထဲမှာနော်ဒီကျွန်တော်တို့ property value ကိုထည့်တယ်နော် name value pair ဆိုတဲ့အရာပေါ့ဒီပုံမှာပြောရတဲ့အတိုင်း name ရဲ့ value ရဲ့ pair ဖြစ်တယ်ဆိုတော့ဒီလိုပုံစံပေါ့ဒီလိုပုံစံရေးတယ်ပေါ့ဒါပေမဲ့နော် style tag မှာကျွန်တော်အဲ့လိုရေးလို့မရတော့ဘူးဘယ်လိုရေးလဲဆိုတော့ style ဆိုတဲ့အရာကိုဖွင့်လိုက်ပြီဆိုရင် style ရဲ့အနောက်မှာကျွန်တော်တို့က equal ထည့်ပြီးတော့နောက်မှာအများကြီးထည့်လို့ရတယ်ဘာလဲဆိုတော့ကျွန်တော်တို့ဒီ property တွေအများကြီး property value အတွဲတွေအများကြီးကျွန်တော်ထည့်လို့ရတယ်နော်အများကြီးထွက်လိုက်ရတော့ကျွန်တော်တို့ကဒီပုံမှာကြည့်လိုက်မယ်ဆိုရင် style ဆိုတဲ့နောက်မှာ style ဆိုတဲ့ attribute ကိုကျွန်တော်ဖွင့်လိုက်တယ်ဖွင့်လိုက်ပြီးတော့အဲ့နောက်မှာကျွန်တော်ဘာကိုပြောင်းကြည့်လဲဆိုတော့ salon ရဲ့အကြောင်းပြောင်းကြည့်နေတယ်အဲ့တော့ salon ရဲ့အကြောင်းဆိုတော့ကျွန်တော်က color ဆိုတဲ့ property ကိုတုံးရတယ်
ไอ้หน้ามามาเราก็คาลาก็ไปอย่างเปียงขึ้นเลยกูเปียงขึ้นเลยเวลูก็ rest เราแท้ได้พี่ซีมีก็มาเนี่ยตะคาไปได้อะคือแล้วแท้เราตะคุกๆลงมาสิที่ออกมาแทบพี่ต่อแทบไปออกมาป่ะจํามั้ยล่ะจํามั้ยเนาะอะแล้วถ้าโหเราดี style attribute ကိုစမ်းတာကိုအခုစမ်းလိုက်မယ်เนาะတစ်ခါလဲပြီးပါအောင်ထုံးစံတိုင်းကျွန်တော်တော့နည်းနည်းလေးအလေးချိန်လေးဖြစ်သွားအောင် notepad ပေါ်မှာပဲဆက်လုပ်ရမယ်အဲ့တော့ match point အသုံးနေသူတွေဆိုရင်နော် match point အသုံးနေသူဆိုရင်ကျွန်တော်တို့ကဒီထဲမှာခဏလေးဝင်ကြည့်လိုက်ပါတော့เนาะ HTML editor ဆိုရဲ့အထည်ဝင်ကြည့်လိုက်အဲ့ထဲမှာ match point အသုံးနေသူတွေတက်ဆိုရင် dash edit လို့ခေါ်တဲ့ software ကိုသုံးရမယ်ပြီးရင်ကျွန်တော်တို့နော် preference တွေအထည်မှာ format ဆိုရဲ့အထည်မှာbridge တက်ဖြစ်နေတဲ့ဟာကိုကျွန်တော် print လို့ဝင်ပြင်ရမယ်။နောက်ပြီးကျရင်ကျွန်တော်တို့ဒီ open space ဆိုတဲ့ဒီအောက်မှာပေါ့နော်။ဘာသွားလုပ်ရမလဲဆိုတော့ display html file s နော် html code ဆိုတဲ့ဟာကိုတော့အမှန်ချစ်ပြရမယ်ချက်ပေါ့။ဒါပဲ။ဒါလို့ပြီးမှကျွန်တော်တို့ကဒီ macbook ပုံမှာလည်းရေးလို့ရပါပြီ။ open နဲ့။နောက်တော့ဆရာတော့ကျွန်တော်တော့ဒီ window ပုံမှာပဲရေးပြမယ်။ဟုတ်ပြီနော်။ရေးပြမယ်ဆိုတော့ကျွန်တော်ကနည်းနည်းလေးမြန်အောင်ဒါလေးကို copy ကူးလိုက်မယ်။နော်အဲ copy ကူးလိုက်တော့ကျွန်တော်လိုတဲ့ပိုင်းတော့ copy ကူးမယ်ဒီအပိုင်းလေးတွေတော့ပါသွားပြီပေါ့အဲ့အဲ့ထဲမှာ copy ကူးပြီးသွားပြီဆိုတော့ကျွန်တော်ကနော်ဘာလုပ်ချင်တာလဲဆိုတော့ဒီ style tag လေးတွေကိုစမ်းကြည့်တာနော်ဒီထဲမှာကျွန်တော်တို့ခုနကဘယ်ရောက်သွားပြီလဲဆိုတော့ attribute ထဲမှာရှိတယ်နော် style tag တစ်ခုကိုကျွန်တော်စမ်းတက်ချင်တာစမ်းတက်ချင်တာဆိုတော့ကျွန်တော်ကဘာလုပ်မလဲဆိုဒီမှာ service တစ်ပိုက်ရေးနော် service နာမည်ကဘာလဲဆိုတော့တခုခုပေါ့နော် something ပေါ့ကျွန်တော်ဒီမှာစာလေးနည်းနည်းထည့်လိုက်မယ်စာတော့ကိုကျက်တဲ့စာထည့်လို့ရပါတယ်ကျွန်တော်တော့နည်းနည်းလေးနော် copy တော့ copy ထည့်လိုက်မယ်ဒီမှာကျွန်တော်ဒီစာလေးတွေကျွန်တော်ထည့်လိုက်တယ်ဆိုပါဒါဆိုကျွန်တော်ကဘာနည်းနဲ့ထည့်ချင်တာလဲဆိုတော့စာပိုက်နေရရှိနေဆိုတော့ကျွန်တော် paragraph ဆိုတဲ့နော် PDF နဲ့ပိတ်နေကြတဲ့မှာတော်ပြီးထည့်ပြလိုက်တယ်စာရီကတော့အများကြီးပေါ့တိုးတော့ကျွန်တော်ဒါကြီးကိုပြန်ပြီးတော့စိတ်ဝီဆိုတာနဲ့နော်နာမည်ကိုတော့ကိုကျဲရဲ့နာမည်ပေးလို့ရတယ်ဒါပေမဲ့နောက်မှာကျွန်တော်ဘာလိုက်ပေးရမလဲဆိုတော့ .html ဆိုတဲ့စာသားလေးလိုက်ပေးရမယ်နော်အဲ့လိုလိုက်ပြီးမှသာကျွန်တော်တို့ရဲ့ဒီကိုယ့်ရဲ့ computer ပေါ်မှာဒီလိုမျိုးကျွန်တော်ပေါ်မယ်ဟုတ်ပြီနော်အဲ့ပေါ်လာတဲ့ဟာကိုမှကျွန်တော်နှစ်ချက်ထောက်ပြီးတော့ဘာလို့လဲမင်းကြည့်လိုက်တဲ့အခါမှာစာသားတွေကတော့အများကြီးပေါ်နေဟုတ်ပြီအဲ့ဒီပေါ်နေတဲ့စာသားတွေကိုကျွန်တော်ပေးချောင်းလေးပြောင်းကြည့်ရောင်းကဘာပြောင်းလဲဆိုတော့အဝါရောင်းလေးပြောင်းကြည့်တယ်ဒါဆိုရင်ကျွန်တော်ဘာလုပ်မလဲဒီ p tag အစမှာပေါ့နော် start p year start တဲ့အစမှာကျွန်တော်တို့ဘာလုပ်လဲမလဲဆိုတော့ဒီမှာ style လို့ခေါ်တဲ့ attribute ကိုဖွင့်လိုက်မယ်ပြီးတော့ရှိရင်အနောက်မှာ double quote လေးဖွင့်လိုက်မယ်ပြီးရင်ကျွန်တော်တို့ဘာကိုပြောင်းကြည့်ရလဲ color ကိုပြောင်းကြည့်လား color ပြောင်းကြည့်ရင် c o l o r color blue colon b l g e blue semi comma ပေးလိုက်မယ်ပြန်ထအောင်စေပြီးတော့ကျွန်တော်တို့ကြည့်လိုက်တော့စာသားတွေရဲ့အကြောင်းဒီအပြာရောင်ပြောင်းသွားတာကိုကျွန်တော်တွေ့ရလိမ့်မယ်အဲ့တော့ကျွန်တော်ကဒီလောက်နေတင်အားမရသေးဘူးနောက်ထပ်ကျွန်တော်ဒီစာပတ်ကြီးရဲ့ background color ကိုပြောင်းကြည့်လေအဲ့ဒါလည်းရသေးရဲ့ကျွန်တော်ဒီမှာ color full column blue ရဲ့နောက်မှာ semi comma ပေးသွားပြီးပြီ semi comma ရဲ့နောက်မှာ space ချက်ချပြီးတော့ b a c k g r o u n d background ပြီး dash c o l o r color full column ကျွန်တော်တို့ID red ဆိုပြီးကျွန်တော် UC ကိုပေါ့မြတ်ပဲဒါဆိုရင်ဒါကကျွန်တော်တို့ value တစ်ခု property တစ်ခုဒါက property တစ်ခုဒါကကျွန်တော်စာသားကိုရောင်းပြောင်းတာဒါကဒီ subject ကြီးရဲ့နော်ဒီ background color ကိုအရောက်ထက်တာအဲ့တော့ဒါကိုကျွန်တော်တို့စမ်းကြည့်လိုက်တဲ့အခါကျတော့ဘယ်လိုဖြစ်သွားလဲဆိုတော့အဲ့ဒီလိုမျိုးပေါ့နော်ဒီလိုမျိုးပုံစံလေးပေါ်လာတယ်အဲ့ကျွန်တော်ကဒီမှာဟုတ်နော်အဲ့လိုမျိုးပုံစံလေးပေါ်လာတယ်အဲ့တော့ကျွန်တော်တို့ကဒီ attribute ထဲမှာရှိတဲ့အပိုင်းလေးတွေပေါ့နော်တကယ်တော့အဲ့ဒါကဘာနဲ့လဲဆက်ဆက်မှုရှိလဲဆိုတော့ကျွန်တော်တို့ဒီထဲမှာရှိတဲ့ html style လို့ခေါ်တဲ့ဒီဟာနဲ့လဲဆက်ဆက်မှုရှိတယ်အဲ့တော့လောဆယ်တော့မဆွဲနဲ့ဘူးနော်ကျွန်တော်တို့ html style ကိုကျွန်တော်အရင်ပါကြည့်လိုက်မယ်အဲ့တော့ html style မှာကဘာလဲဆိုတော့ဒီ style ဆိုတဲ့ attribute တွေနော် attribute ဆိုတာကကျွန်တော်ဒီမှာဒီပုံမှာလဲကြွေးရောက်ခဲ့တာပဲလေဒီ style attribute နဲ့ဒီ style နဲ့ဆက်ဆက်မှုရှိတယ်ကျွန်တော်ပြောခဲ့ပြီးပြီဟုတ်ပြီနော်အဲ့တော့ဒီ style ဆိုတဲ့ attribute တွေနော်ဒီ animate တွေတစ်ခုချင်းစီကိုတဲ့ style တွေထည့်ဖို့အတွက်တဲ့အသုံးပြနိုင်ပါတယ်တဲ့နော်ဥပမာအဖြစ်တဲ့ဘယ်လိုမျိုးလဲဆိုတော့ animate တစ်ခုချင်းစီကို color တွေ font တွေ
side the side ไอ้ ڑی ڑی ตัวอตมุเนี่ยเนี่ยนมุนานี่ตัวมันมาแซมเป็ดได้ I am red I am blue I am pink ถูกแล้วป่ะเออไอ้ HTML style attribute เนี่ยเนาะที่ปုံสันป่ะเนาะตัวเนี่ยปုံสันก็บาเลยสิอ๋อ the following set dash ดีโหตีซับปုံမျိုးว่ะไอ้ดีโหตีซับปုံမျိုးว่ะဆိုชื่อมาเจอ tab นี้လို့ထည့်တာတဲ့ဟာဒီเนาะကျွန်တော် tab นี้ဆိုပြီးတော့တန်းရမယ်ဆိုတာမဟုတ်ဘူးဒီ tab นี้နေရာမှာ body လည်းဖြစ်နိုင်တယ် bracket ကလည်းဖြစ်နိုင်တယ် anchor လည်းဖြစ်နိုင်တယ်เนาะအဲ့တော့အမျိုးမျိုးဖြစ်နေတာပေါ့အဲ့တော့အဲ့တနည်းရတော့မှာကျွန်တော်ဗာလိုက်လေ style ဆွဲ attribute လိုက်တယ် style ဆွဲတဲ့ attribute မှာမှကျွန်တော်တို့ထက်ချင်တဲ့ property ပြောင်းချင်တဲ့ property နဲ့ value နဲ့ကိုနော် semi comma အဲ semi comma ဒီ full colon အတွဲနဲ့ကျွန်တော်ရေးတယ်ပေါ့ချိုးချံကဒီလိုမျိုးပေါ့နော်အဲ့တော့အဲ့လိုမျိုးရေးတဲ့ပုံစံဒီရဲ့နော်ဗာလဲဆိုတော့ css ရဲ့ property ပေါ့နော်ကျွန်တော်ဒီ property ဆိုတဲ့နေရာမှာ css ရဲ့နော်ဒီ css ဆိုတာဒီမှာနော်ကျွန်တော်ဒီကောင်ရဲ့ property ပုံစံပြန်ရေးပြီးတော့တဲ့ value နေရာမှာလဲ css value ကိုပဲသုံးပါတယ်အဲ့တော့ css နဲ့ပတ်သက်ပြီးတော့နောက်ပိုင်းကျကျွန်တော်လာရမယ်เนาะအဲ့တော့ဒီမှာကဗာလဲဆိုတော့ဒါ background color ထည့်တဲ့ဘိုင်းအဲ့တော့ css background color property ကိုသုံးပြီးတော့တဲ့ html animal ဘာ background color ထည့်မယ်အဲ့တော့ဒီမှာထည့်လိုက်တော့ तू ကဗာလဲဆိုတော့ဒီ body တစ်ခုလုံးရဲ့ background color ကိုထည့်တာเนาะ body တစ်ခုလုံးရဲ့ background color မှာထည့်လိုက်တာဒီပါကျကျွန်တော်ကဒီ p ထဲမှာသွားထည့်ထားတာအဲ့တော့ကျွန်တော်ကဒီကဘယ်လိုပြန်လဲဗာလဲဆိုတော့body ထဲမှာသွားထည့်ချင်တယ် background เนาะ body ရဲ့ background color မှာသွားထည့်ချင်တာဖြစ်တဲ့ကြောင့် body ဆိုပြီးတော့ကျွန်တော်တို့เนาะ body ထဲမှာမထည့်ခင်ရတော့ဘယ်လိုလဲဒီနေရာတစ်ခုလုံးဒီမျိုးပေါ်နေကျွန်တော် paragraph မှာထည့်ခဲ့တဲ့အတွက်ကျွန်တော် paragraph မှာတော့သူ့အတူပေါ့ auto တော့ပေါ်နေတာပဲအဲ့တော့ကျွန်တော်ဒီမှာဗာထည့်မလဲ body နောက်မှာထည့်မယ် body နောက်မှာဗာထည့်မလဲဆိုတော့เนาะဒီမှာထည့်ရတဲ့နေရာတစ်ခုရှိရအဲ့ဒါ bg color ဆိုပြီးတော့ထည့်ရနေရင်ဒါကတနည်းလမ်းเนาะဒါ html နေရာကိုသုံးတာ css ရဲ့property style ကိုသုံးတာမျိုးမဟုတ်ပဲねနော် bg color ဆိုပြီးတော့ကျွန်တော် powder blue ဆိုတဲ့နော်ဒီအကြောင်းလေးကိုကျွန်တော်ထည့်ကြည့်လိုက်မယ်နော် single ဒီ double quote ထဲမှာအဲ့တော့ထည့်ကြည့်လိုက်တော့နော်ဘာထူးခြားသွားသလဲတော့ကျွန်တော်တို့ဒီမှာနောက်ကန်ရောင်လေးပြောင်းသွားတာတွေ့ရတယ်အဲ့တော့အဲ့လိုပုံစံမျိုးကျွန်တော်မထည့်ဘူးအဲ့ဘယ်လိုပုံစံမျိုးထည့်မလဲဆိုတော့ css style နဲ့ထည့်ကြည့်အဲ့ဒါလည်းရတယ်ဒီမှာ bg color ကျွန်တော်မလုပ်တော့ဘူးခုနကပြောတယ်နော်ခုနကပြောခဲ့ပဲလေstyle လို့ခေါ်တဲ့ attribute ကိုကျွန်တော်သုံးလိုက်မယ် style ရဲ့နောက်မှာ equal လိုက်မယ်ပြီးရင် double quote ဖိမယ်ပြီးရင်ကျွန်တော်တို့ကကိုထည့်ချင်တဲ့ property နာမည်ကပါလဲ background color ပြောင်းရင်ဒါဆိုရင်ကျွန်တော်တို့ဒီမှာ back ground background - col color full color ဆိုပြီးကျွန်တော်ထည့်ပြလိုက်မယ်ပြီးရင် powder blue လို့ရောင်းပေးပြီးပါရင်နောက်မှာ semi comma နဲ့ပြန်ပေးပြလိုက်မယ်နော်ဒါလည်းပဲပါဖြစ်လဲဆိုတော့အဆင်ပြေတယ်နော်အလုပ်ဖြစ်တယ်ဟုတ်ပြီနော်အဲ့ဒီမှာကျွန်တော်တို့စာရေးအများကြီးရတယ်ဆိုတော့ဒီစာလေးတွေကိုဘာလုပ်လိုက်မလဲဖြတ်လိုက်မယ်။နော်ဒီ paragraph style လေးကိုကျွန်တော်ဖြတ်လိုက်မယ်။ paragraph ကိုကျွန်တော်မလိုတော့ဘူး။နော်အဲ့တော့မလိုတော့ဘူးဆိုတော့ကျွန်တော်ဒီမှာရှင်းရှင်းလင်းလင်းပြန်ထားလိုက်မယ်။ပြီးမှကျွန်တော်ဒီရောက်ပြန်ရေးပြီနော်အခုတော့ကျွန်တော်ကဘာမှမရေးသေးဘူးရှင်းရှင်းလင်းလင်းပြန်ထားလိုက်မယ်။ဘာဖြစ်လို့လဲဆိုတော့အခုထက်ဆံမဲ့ပိုင်းကိုအဲ့ဒီထမပြင်ကြီးမယ်။နော်ဘာတွေစမ်းသပ်မှာလဲဆိုတော့နော်ဒီမှာဒီမှာနော်ဘာကြီးစမ်းသပ်မှာလဲဆိုတော့နောက်တစ်ခုနေနဲ့ paragraph နဲ့ list နဲ့ကိုစမ်းသပ်မယ်ပေါ့နော် paragraph တော့စမ်းသပ်ပြီးသွားပြီနော်အော်ဒီမှာကျွန်တော်ဘာစမ်းသပ်မှာလဲဆိုတော့ list ဆိုတဲ့အရာကြီးကြံသေးတယ်နော် list ဆိုတဲ့ဟာလေအဲ့တော့ web page ဒီမှာတဲ့ do not overlay ကို detach and aim တဲ့နော် web service နာဒီမှာတဲ့စာသားတွေတက်ပုံတွေကြီးပဲ do not only contain နော်ပါဝင်တာမဟုတ်ပါဘူးတဲ့ they will often contain content display in list and table တဲ့နော်သူတို့တစ်ခါတည်းရမှာတဲ့ဒီသူတို့ရဲ့ content လေးတွေကိုတဲ့ list တွေ table တွေထဲမှာတဲ့နော်ဒီ display ပြတုံးပြီးတော့ဗောနော် display ပြလေးရှိပါတယ်တဲ့နော်သူဟောဗောဆိုတော့ကတစ်ခါတည်းရမှာဗောနော်ကျွန်တော်တို့သူရဲ့ content လေးတွေပါဝင်တဲ့ list တွေ table လေးတွေနဲ့ကျွန်တော်တို့ display ပြလေးလည်းရှိပါတယ်တဲ့ list can be show in order or an order format အဲ့တော့ဒီနေရာမှာကျွန်တော်တို့ဗာပြောရလဲဆိုတော့list မှာတဲ့ list ကိုတုံးပြမစင်ပေါ့နော်ဘလုံးပုံစံမျိုးပြရလေဆိုတော့ an order list သို့မဟုတ် an order list ဆိုတဲ့နှစ်မျိုးပေါ့အဲ့လို format နှစ်မျိုးနေနဲ့ကျွန်တော် web page ပေါ်တည်ရတယ်ပေါ့နော်အဲ့တော့
style can also be applied to list တယ်ပေါ့နော်ကျွန်တော်တို့ဒီ list တွေရဲ့ theme တွေကျွန်တော် style လေးတွေပြောင်းပြီးတော့ထည့်လို့ရတယ်တဲ့အဲ့တော့ style ကိုလည်းပေါ့နော်ကျွန်တော်တို့ can also be applied နော်ကျွန်တော်တို့ထည့်နိုင်ပါတယ်ပေါ့နော်အသုံးပြုနိုင်ပါတယ် list တွေ theme ပေါ့အဲ့တော့ဒီပုံကကျွန်တော်တို့ကြည့်မယ်ဆိုရင်ပါလဲဆိုတော့ဒီ list ကိုပြလိုက်တဲ့ခါကျတော့ဒီဘက်စာသားမှာဘာနဲ့ဘာနဲ့မြင်ရလဲဆိုတော့ order နဲ့ unorder ဆိုရယ်စကလုံးနှလုံးမြင်ရတယ်အဲ့ဒါဘာပြောလဲဆိုတော့ကျွန်တော်တို့ဒီ order list ဆိုတဲ့ဟာပါလဲဆိုတော့1 2 3 4ဆိုပြီးတော့အဲ့လို number ဆင်လိုက်သွားတဲ့ဟာဘာလို့ခေါ်လဲဆိုတော့ order list လို့ခေါ်ပြီးတော့အဲ့လို number ဆင်လိုက်မှုမနေဒီလို bullet play တွေနော်နောက်ဒီလိုကျွန်တော် square လေးတွေနဲ့သွားတဲ့ဟာကိုကျွန်တော်ဘာလို့ခေါ်လဲဆိုတော့ unorder list လို့ခေါ်တယ်နော်တူတာကတော့တူတူပါပဲဘာပဲကွာလဲဆိုတော့အဆင်လိုက် number ဆင်လိုက်သွားတာနဲ့ number မထည့်ဘဲနဲ့သွားတာနဲ့ပေါ်သွားတယ်အဲ့ number ဆင်လိုက်ဆိုရင် order list ဖြစ်ပြီးတော့ number အဆင်လိုက်မှုဆိုရင် unorder list ဖြစ်သွားအဲ့တော့ဒီဥပမာလေးမှာသွားကြည့်လိုက်မယ်နော်အဲ့ဒါပဲဆိုတော့ is born or an order list တဲ့ is born or an order list မှာဆိုရင် an order list ရဲ့အတူကောက်ဖြစ်တယ်ဘာလို့သုံးထားလဲဆိုတော့ u ရဲ့ an ရဲ့ကိုသူကသုံးထားတယ်အဲ့တော့ an order list တခုဖြစ်ပြီဆိုရင်မရှိတယ်တော့ un အဖြစ်ရှိတယ် un အဖြစ်ရှိတယ်နော်အဲ့တော့ an order list ထဲမှာထည့်မဲ့အရာလေးတွေကိုကျတော့ဘာလို့ပြောလဲဆိုတော့ list item လို့ခေါ်တယ်အဲ့ list item တခုချင်းစုပြီးလဲကျွန်တော်ဘာထဲမှာထည့်ရေးပေးရလဲဆိုတော့ an i လို့ခေါ်တဲ့အရာလေးတခုချင်းစီရဲ့အောက်မှာကျွန်တော်ရေးပေးရတယ်အဲ့ဥပမာဒီဥပမာလေးမှာဆို exercise တို့နော် valentine ရဲ့တို့ talking about problem တို့ learn to say no တို့နော်အဲ့လိုမျိုးကျွန်တော်တို့မြင်ရတယ်အဲ့ဒီဟာအကုန်လုံးဒီပါလေးလဲဆိုတော့ကျွန်တော်တို့ရဲ့ဒီ an order list ထဲမှာထည့်မဲ့ list item တွေဖြစ်တဲ့ကြောင့်မလို့ an i အဖွဲ့ရဲ့ an i အပိတ်ရဲ့ကြားထဲမှာသူကထည့်ပြီးရေးပေးရတယ်ရမလားသဘောပေါက်ရဲ့နော်ကြကြရလားဟုတ်စီရ Hello နားထောင်နေရလား Okay okay အဲ့တော့နောက်တစ်ပိုင်းကြတော့ပါလဲဆိုတော့ကျွန်တော်တို့ order list ပေါ့အဲ့တော့ဒီဘက်က an order list အကြောင်းနားလိုက်တယ် order list ကလည်း allergy ခက်ခက်တဲ့ဟာပေါ့ဘူးဟောကိုကဒီ number နဲ့ထည့်မဲ့ order list တစ်ခုကိုဖန်ပြီးရောက်မယ်ဆိုရင်အဲဘာလို့ရလဲဆိုတော့ဒီမှာ om ဆိုတဲ့ခါဟောတဲ့ဒီ tab တစ်ခုကိုသုံးရတယ်နော် om ရဲ့နာမည်ကပါလေ order list ဆိုရဟာသူကမိညာထားတာပဲနော် om အဖွင့်နဲ့ပိတ်နေကြတယ်မှာကျွန်တော်တို့ထည့်ချင်တဲ့အရာလေးတွေကို list item လေးနော် list item လို့ခေါ်တဲ့ tab ထဲမှာထည့်ပြီးတော့ထည့်ပြရတယ်။နောက်ဆုံးဒီမှာကျွန်တော် list item နဲ့ထည့်ထားတဲ့ဟာဒီ order list နော် order list ရဲ့ on လို့ခေါ်တဲ့ order list ရဲ့အောက်မှာရှိရတဲ့ကျွန်တော်အကုန်လုံးဒီ1 2 3 4 5နဲ့ပုံပြီး။နောက်ဒါတော့ကျွန်တော် an order list နဲ့ order list နဲ့ထည့်တဲ့ပုံစံလေးပေါ့။ဟုတ်ပြီနော်။အဲ့တော့ဒီအကြောင်းလေးကိုကျွန်တော်ပြောပြပါစေဒီအောက်ကနှစ်ခွက်ကိုပြောတော့ဦး။ဟိုက W3 school ကိုကျွန်တော်ဆက်သွားမယ်။ဒီမှာကဘာတွေရေးထားလဲပေါ့ဒီ list နဲ့ပတ်သက်ပြီး။အဲ့တော့ list နဲ့ပတ်သက်ပြီးဒီမှာကဘာတွေရေးရလဲဆိုကျွန်တော်တို့ရဲ့ PowerPoint ကတော့ပါဝေးတယ်မှာနှစ်ခုပဲရရတယ်အဲ့ဒါဘာဖြစ်လို့စောက်နော်ဒီ state နဲ့ state အိစာအုပ်ကိုကျွန်တော်ဝင်ညံထားပြီတယ်ကျွန်တော်သူ့မှာပြထားတယ်ကျွန်တော်ပြန်ပြီးတော့ power byte ကိုပြန်ပြပေးထားတဲ့အတွက်ကြောင့်နှစ်ခုပဲရှိတာတကယ်တမ်းတော့ list ကဘယ်လိုမျိုးရှိလဲဆိုတော့ an order list ရှိတယ် order list ရှိတယ်နော်ဒီမှာကျွန်တော်တို့ဘာရှိမလဲဆိုတော့ other list ဆိုတဲ့အောက်မှာဘာရှိလဲဆိုတော့ description list ဆိုတဲ့ဟာလည်းရှိတယ်ကောက်နှုတ်ချက် list ပေါ့ description ဆိုတာကနော်တနည်းအားဖြင့် description list ကိုဘာလို့လဲခေါ်လဲဆိုတော့description ကျွန်တော်တို့က definition list လို့လည်းခေါ်တယ် discussion နေရာမှာ definition ကိုသုံးပြီးရ definition list လို့ခေါ်တယ်အဲ့တော့ဘာကွာလဲဆိုတော့ကျွန်တော်တို့ကဒီ discussion list ကကြတော့ဒီအသုံးနည်းတဲ့ထဲမှာပါတယ်သို့တော့ထားရမယ့်ထဲမှာတော့ပါတယ်ဘာဖြစ်လို့ဆိုတော့လေကျွန်တော်တို့တစ်ခါတည်းရမ်းမှာဒီကောက်နှုတ်ချက်လေးဖော်ပြချက်လေးကိုဝက်ဆာမန်လာဖော်ပြတော့မယ်ဆိုရင် paragraph ကြီးနဲ့နော်ကျွန်တော်ကောက်ရေးဖော်ပြနေမယ်စာ discussion list ကိုသုံးပြီးတော့အစင်လိုက်10ဘုတ်ရှိတယ်ဆိုရင်10ဘုတ်ကျွန်တော်တန်းစီပြီးတော့ရေးပြလိုက်တာပို့ပြီးတော့လှပ်ပါတယ်ပေါ့နော်ပို့ပြီးတော့လည်းကျွန်တော်တို့ကဒီ format ကြရတယ်ပေါ့အဲ့ဒီမှာကြည့်မယ်ဆိုသူကပါလေဆိုတော့ discussion list မှာတစ်ခုမှဆိုရင်ဘာရှိလဲဆိုတော့နော်ဒီမှာ DNDN ဆိုပြီးကျွန်တော်အပိတ်ထဲမှာဘာရေးရလဲဆိုတော့နှစ်ခုရေးရတယ် discussion နှစ်ခုရေးရတယ်ပထမ discussion ကပါလေဆိုတော့ copy လို့ခေါ်တဲ့ discussion ဒုတိယ discussion ကပါလေဆိုတော့ meet လို့ခေါ်တဲ့ discussion အဲ့ discussion list မှာဘာနဲ့ဘာနဲ့ရှိလဲဆိုတော့ discussion title လို့ခေါ်တဲ့အရာရှိတယ်အဲ့ discussion data လို့ခေါ်တဲ့အရာရှိတယ်အဲ့လိုပဲနော်ကျွန်တော်တို့ဒီအောက်မှာလည်း discussion title လို့ခေါ်တဲ့အရာရှိတယ် discussion data လို့ခေါ်တဲ့အရာရှိတယ်အဲ့ဒါကျွန်တော်တို့ကနော်10ဘုတ်လောက်ရေးမယ်ဆိုရင်ဒီ discussion list ထဲမှာဒီလိုပုံစံလေးအတိုင်းပဲ10ဘုတ်ရေးပြသွားရမှာပေါ့ဒါဆိုရင် तू က definition နေရာပြီး discussion ပေါ့နော်ကောက်နှုတ်ချက်လေးတွေရဲ့ format တိုင်းကို तू ကပြပေးမှာပေါ့ဟုတ်ပြီနော်တော့ဆရာတော့ဒါကိုကျွန်တော်တို့ကဒီမရေးသေးဘူးဟိုဘက်မှာကျွန်တော်တို့လုပ်ခဲ့တဲ့အရာမှာပဲသွားရေးမယ်နော်အဲ့တော့ဒီမှာကျွန်တော် order list နဲ့ unorder list ကို permission ဖို့လိုသေးတယ်လိုသေးရဲ့ဆိုတော့အရင်ဆုံးကျွန်တော်တို့ရဲ့ဒီပုံမှာအရင်order list နဲ့ unorder list ကိုရေးမယ်အဲ့တော့ order list ကိုရေးမယ်ဆိုနော်အရင်ဆုံးကျွန်တော်တို့ unorder list ကိုရေးမယ်ဆိုတော့ un လို့ခေါ်တဲ့ကျွန်တော်တို့ tab တစ်ခုကိုဖွင့်လိုက်မယ်အဲ့တော့ un ဆိုတဲ့ tab မှာဘာရှိလဲဆိုတော့အဖွင့်နဲ့ပိတ်နဲ့ရှိတာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ကနော် un ကိုဖွင့်ထားတယ်ဆိုရင်အောက်မှာ un ကိုပြန်ပြီးတော့ပိတ်ပြရမယ်အဲ့တော့ un အဖွင့်နဲ့ပိတ်နဲ့ကြားထဲမှာ
ဘာကိုသုံးပါလဲဆိုတော့ကျွန်တော်เนาะဒီကိုထည့်ချင်တဲ့ list item လေးကျွန်တော်ကတော့ဘာပဲထည့်လိုက်မလဲဆိုတော့ဒီတည်သိနေမယ့်လေးတွေပဲထည့်လိုက်မယ်เนาะဒီမှာ UI အောက်မှာကျွန်တော် Apple ရေဟုတ်ပြီเนาะဘာထည့်ရင် comment ကျွန်တော်ဒါပဲထည့်လိုက်မယ်အဲ့ဒါလေးတွေကဘာလေးလဲဆိုတော့ UN ရဲ့အောက်မှာเนาะ an order list ရဲ့အောက်မှာထည့်မယ် list item လေးတွေဖြစ်တဲ့အကြောင်းမို့လို့ကျွန်တော်က ani a free name ပိတ်နေကူလေထပ်ဖြည့်ပြီးဖို့လိုလာတယ်ဒါလေးတစ်ခုစီเนาะကျွန်တော်တို့ an order list တစ်ခုဖြစ်တယ် an order list ထက်က item list item တစ်ခုဖြစ်တယ်ဒါသည် list item တစ်ခုဖြစ်တယ်ဆိုတော့သဘောနဲ့တွားပြီးတော့တူတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်၄ခုထည့်တဲ့အတွက်ကျွန်တော်၄ခုလုံးပြောင်းရေးပြလိုက်ရအောင်ဒီမှာ align ဟုတ်ပြီဒီမှာလည်းကျွန်တော်တို့က align ဟုတ်ပြီနော်အဲ့တော့ဒါကတော့ကျွန်တော်တို့ order လေးတစ်ခုထည့်တာအဲ့ဒါကကျွန်တော်တို့ရဲ့ website မှာဘယ်လိုပေါ်လဲသိချင်တော့ save ပြီးတော့သွားကြည့်လိုက်မယ်အဲ့ဒါဆိုရင်ကျွန်တော်ဒီမှာ apple orange mango banana ဆိုပြီးတော့နော်ဒီလိုပုံမျိုးနဲ့ပေါ်ရာကိုမြင်ရလိမ့်မယ်ရမယ်နော်အဲ့တော့အဲ့လိုမျိုးပေါ်နေပြီဆိုရင်ကျွန်တော်တို့နောက်တစ်ခုထပ်လုပ်မယ်အဲ့ဒါပါလေဆိုတော့ order list ပေါ့ order list ကကျတော့လွယ်တယ်ကျွန်တော်ဒီຢာကြီးတစ်ခုလုံးအစနေဆုံးရေးမနေတော့ဘူးဒါကြီးတစ်ခုလုံးကျွန်တော် copy ကူးလိုက်မယ်ကူးပြီးတော့ကျွန်တော်တို့ခုနကနော်ဒီ UN ဖြစ်နေတဲ့နေရာကိုဗါးလေး plug ပြလိုက်မယ်ဆိုတော့ UN လို့ပြနိုင်မယ်နော် order list ရဲ့အတူကောက်ပေါ့နော် order list ဆိုတဲ့ tab ရဲ့နော် order list ရဲ့ tab နေပေါ့အဲ့တော့ဒါကိုကျွန်တော်စိပ်ပြီးဝိုင်းရင်ပြန်သွားကြည့်လိုက်မယ်အဲ့ဒါဆိုဒီမှာကျွန်တော် 1 2 3 4ဆိုပြီးအဲ့ဒါနဲ့သူပေါ်ပေးတယ်အဲ့တော့နှစ်ခုရောရမှာဆိုလို့ကျွန်တော်အနေနဲ့ an order လေးနဲ့ order လေးနဲ့ကြားထဲမှာနော်မြင်းလေးမြောင်းထပ်ပေးလိုက်မယ် hr ဆိုရဲမြင်းလေးမြောင်းထပ်ပေးလိုက်မယ်ဒါဆိုရင်ကျွန်တော်ဒီမှာမြင်းလေးတစ်ချောင်းချလိုက်တဲ့အခါမှာဒါကကျွန်တော်တို့ order an order list ဒါက order list ဆိုပြီးကျွန်တော်မြင်ရလိမ့်မယ်ဟုတ်ပြီနော်အဲ့တော့ဒီထိကတော့လူတိုင်းအဆင်ပြေရမယ်ထင်ဟုတ်ပြီအဲ့ဒီနည်းနည်းလေးစကားအောင်မယ်နော်ကျွန်တော်မရင်းတိုက်ပြီးတော့မရင်းနဲ့ဘူးเนาะကျွန်တော်နည်းလောက်ဆက်သွားလဲ။နောက်တစ်မျိုးကကြတော့ပါလေတော့ကျွန်တော်ဆက်သွားချင်နေရပါလေတော့ဒီ order list to an order list တို့မှာဘာထည့်လို့ရလဲဆို style လေးတွေထည့်လို့ရတယ်။အဲ့ an order list မှာထည့်တဲ့ပုံစံကကြတော့ကျွန်တော်ကဒီ style လို့ခေါ်တဲ့ attribute ကိုသုံးတာထည့်ပြီးတော့ဟမ် style လို့ခေါ်တဲ့เนาะ attribute ကိုသုံးပြီးထည့်တာဖြစ်ပြီးတော့ order list မှာသုံးတဲ့ထည့်ပုံထည့်နေရကြတော့ရေးရိုးတက်မှာ html မှာထည့်တဲ့ type လို့ခေါ်တဲ့အရာကိုထည့်တာဖြစ်တယ်။အဲ့တော့ကျွန်တော်ရင်ဆုံးပေါ့เนาะ order list ကိုရင်ဆန်းမယ်order list မှာကျွန်တော်တို့ကဘယ်လိုပုံစံပေါ်နေသလဲဆိုတော့เนาะဘယ်လိုပုံစံပေါ်နေလဲဆိုတော့ကျွန်တော်တို့1 2 3 4နဲ့ပေါ်နေတယ်အဲ့တော့ကျွန်တော် 1 2 3 4နဲ့မပေါ်ချင်ဘူးရောမအခရာလေးနဲ့ပေါ်ချင်တယ်ဒါဆိုကျွန်တော်ဒီ on တက်ရဲ့နောက်မှာ type type လို့ခေါ်တဲ့ attribute ကိုထည့်ပေးရတယ်အဲ့ type ရဲ့နောက်မှာကျွန်တော်ကကို position နဲ့အတိုင်းကြီးပြရတော့ဥပမာပြကျွန်တော်ကယောမကနန် position နဲ့ပြရတော့ကျွန်တော်တို့ယောမကနန်မှာဆို i ကိုသုံးတယ်လေအဲ့တော့ i ဆိုတဲ့စာလုံးကိုကျွန်တော်တို့ရေးပြလိုက်တယ်ဆိုပါစို့ဒါဆိုရင်ကျွန်တော်တို့ရေးရတဲ့အချက်က၄ချက်ဖြစ်တာဖြစ်တဲ့အကြောင်းမလို့ဟာ refresh လုပ်လိုက်ပြီဆိုတာဒီမှာ1 2 3 4ဆိုပြီးတော့ i ကြီးနဲ့တူပေါ့ပြီးတယ်အဲ့ဟုတ်ပြီကျွန်တော်တို့ i ကိုမသုံးဘူးဒီကဘာသုံးမလဲဆိုတော့ i မသုံးဘဲနဲ့ e ကိုသုံးမယ်ဆိုပါစို့အဲ့ဒါဆိုရင်လည်းတူပါဘယ်လိုပေါ်လဲဆိုတော့နော်ဒီ ABCDE ဆိုရယ်အစင်းလိုက်ပေါ်ပြီးဒီက order လိုက်ပေါ့နော် order လိုက်ပေါ်ပြီးရဲ့အဲကျွန်တော်က A လေးမသုံးကြည့် I လေးမသုံးကြည့်ဘာသုံးလဲတော့အသေးလေးပေါ့နော် I သေးလေးကိုသုံးမယ်ဆိုပါဆိုအဲဒါဆိုရင်ကျွန်တော်ကသူကဘယ်လိုပေါ်ပြီးလဲဆိုတော့ I သေးလေးတွေရမယ်နော်ဒါတော့ကျွန်တော်ဒီ an order လေးမှာသုံးတဲ့ပုံစံလေးအဲ့တော့ဒီ sorry နော် order လေးမှာသုံးတဲ့ style ပြောင်းတဲ့ပုံစံလေးဒါတမျိုးကြောက်ပါလေဆို an order လေးမှာ style ပြောင်းတဲ့ an order လေးမှာ style ပြောင်းတဲ့အခါကျရင်ကျွန်တော်ဘာသုံးလိုက်ရလဲဆိုတော့ style ဆိုတဲ့ CSS နော် list style ဆိုတဲ့ property ကိုကျွန်တော်သုံးရတယ်အဲ့တော့ဒီမှာကျွန်တော်သုံးကြည့်မယ်သုံးတဲ့ခါကျရင်သူ့မှာထည့်လို့ရတဲ့ tempo က1 2 3 4 4ခုရှိတယ် dist ထည့်မလား saga ထည့်မလား square ထည့်မလား nan ထည့်မလားပေါ့နော်တခုချင်းစီကဘယ်လိုကွာခြားလဲပေါ့ကျွန်တော်စမ်းမယ်စမ်းမယ်ဆိုတော့ an order list မှာကျွန်တော်တို့ဒီ list
ဟိုဟာနဲ့ပတ်သက်ပြီးတော့ထည့်ကျင်နေဆိုရင်သူရဲ့ format ဖြစ်တဲ့ကျွန်တော် style လို့ခေါ်တဲ့အရာကိုပြရတယ်နော် and order လေးနဲ့ order လေးနဲ့ quota ချက်ကအဲ့ဒါနော်ဟိုဟာ an order လေးမှာအခါကျတော့ style ဒီလိုမျိုးကျွန်တော် type ဆိုပြီးတော့ပါရေးပြီးထည့်မယ်မပေါ်ဘူးအဲ့တော့ style နောက်မှာဗာလိုက်မြင် equal လိုက်မြင်အဲ့ဒီဟာနောက်မှာကျွန်တော်ဘာလဲ list ရဲ့ style ကိုပြင်ရပြီးတော့ကျွန်တော် list တဲ့ style dash နော်အမျိုးစားကိုပြောင်းရင်ဒါဒါဆိုရင် DIY type full column ပါထည့်မယ်ကျွန်တော်တို့ကဥပမာအခုကျွန်တော်တို့မှာပေါ်နေတဲ့ဒီအနေအောင်လေးဒီဘာလဲဘာလို့ခေါ်လဲဆိုတော့ DIY SC disk လို့ခေါ်တယ်နော်ဒီမှာ DIY SC disk လို့ခေါ်တယ်ဒီတော့အနေအောင်အသုံးလေးတွေပေါ်နေတယ်ဟို default အရာပေါ်ပေးရအောင်အဲကျွန်တော်ကအပြောင်းလဲလေးဖြစ်အောင် disk နေရာမှာဘာထည့်လိုက်မလဲ circle ပေါ့ CIR CLE circle လို့ကျွန်တော်ထည့်ပြီးတော့ double quote ပေးမယ် sorry semi comma ပေးမယ် double quote ပြန်ပေးမယ်ပြီးရင်ဒါကိုကျွန်တော်တို့က save လိုက်မယ်အဲ့တော့ဘယ်လိုပေါ်လဲသိချင်တော့ refresh လုပ်ကြည့်လိုက်တော့နော်နည်းနည်းလေးမှားသွားရင်လည်း GM style sty နော်အဲ့ကျန်ခဲ့တယ် spelling မှားသွားလို့သူကအလုပ်မလုပ်တော့နော်ဒီမှာစပိုင်းပုတ်လေးနေသူကပေါ်ပြီးတော့အဲ့ကျွန်တော်ကအဓိကဘာလုပ်မလဲဆိုတော့ဒီ list style ကိုပေါ့နော် circle မထားချင်ဘူးဒီဘက်မှာပြတ်ထားတဲ့နော်ဒီ unordered list မှာပြတ်ထားတဲ့ square ဆိုတာထားချင်မလားရတယ်ကျွန်တော်ဒီမှာ square လို့ရေးပြလိုက်ရင်ဝင် s q u a r e square အဲ့ဒါဆိုရင် save လိုက်ပြီဆိုတာ ਨੇ နော်ဘယ်လိုပုံလဲဆိုတော့ဒီမှာဒီတော့အသုံးလေးရေးနေပေါ့ရမှာနော်အဲ့တော့ဒီနှစ်ခုကကြတော့ဘာလဲဆိုတော့ဒီ list နှစ်ခုကိုကျွန်တော်တို့တုံးပြလိုက်ပြင်ရပါတော့နောက်ဆုံးတစ်ခုပြည့်တဲ့ကျွန်တော် description link လေးဒီခုကိုဆက်ပြီးရေးပြမယ်ပြီးရရင်တော့ကျွန်တော်ကိုဒါပြန်ပြီးရေးပြတော့ဟုတ်ပြီအဲ့ description link မှာ description link ကိုတုံးမှုတက်ဆိုရင်ကျွန်တော်စာလေးနဲ့တော့အဖတ်ကြည့်အောင်နော်သူကဘာတွေပြောထားလဲပေါ့နော်နည်းနည်းလောက်ဒီမှာဒီ list မှာ other list ကိုပတ်ကြည့်မယ်အဲ့တော့ description list ဆိုတာကတဲ့ list of term ပေါ့နော်ဒီ list ရဲ့နာမည်တခုပြည့်တယ်ပေါ့နော်အဲ့တော့အဲ့မှာကျွန်တော်ဘာလုပ်ရလဲဆိုတော့ discussion list ကို define လုပ်ဖို့တက်ဆိုရင် dm ဆိုတဲ့ tab ကိုကျွန်တော်တို့ဖွင့်ပြရတယ်တဲ့เนาะအဲ့တော့ dm ဆိုတဲ့ tab ကsorry ဒီဘက်ကိုရောက်သွားပြီเนาะ dm ဆိုတဲ့ tab ကိုဖွင့်ပြရတယ်ပြီးရင်ဘာလုပ်ပြရလဲဆိုတော့เนาะဒီ title အနေနဲ့ပေါ့နော် discussion title အနေနဲ့သုံးမဲ့ဟာကို dd ဆိုတဲ့ tab ထဲမှာထည့်ပြီးပြီးသွားတော့discussion ရဲ့ data တွေနဲ့အနေနဲ့ထည့်မဲ့ဟာကိုကျွန်တော် dd ဆိုတဲ့ tab မှာထည့်ပြရတယ်ပေါ့အဲ့နမူနာဒီမှာသူလုတ်ပြထားတယ်အဲ့တော့ဒါကိုကြည့်လိုက်ချင်အောင်ရိုးသေးစင်တိတာဘာဖြစ်လို့လဲစာကြောင်းကတူတူလေးပဲဖြစ်နေအဲ့ကျွန်တော်တို့နည်းနည်းတော့စမ်းကြည့်မယ် discussion လေးတစ်ခုဖွင့်ကျင်တာဖြစ်တဲ့အကြောင်းမလို့ကျွန်တော်တို့ဘာထည့်မလဲဆိုတော့ dn လို့ခေါ်တဲ့တစ်ခုအဖွင့်နဲ့ပိတ်နဲ့ကိုကျွန်တော်ထားမယ်အဲ့တော့ကျွန်တော်ကနော်ဒီမှာဘယ်နှပုတ်ရေးပြမလဲဆိုတော့နှပုတ်ရေးပြမယ်နော် discussion လေးနှစ်ခုရေးပြမယ်ဒါပေမဲ့ဒီကဲ web page ဒီမှာဆိုရင်3လင်းခုရေးမှာပေါ့နော်အများကြီးပေါ့ရေးရေးကောင်းလေးရေးနိုင်လေပေါ့အဲ့တော့ဒီမှာကျွန်တော်ဘာလုပ်မလဲဆိုတော့ပထမဆုံးအနေနဲ့ discussion တစ်ခုထည့်မယ်အဲ့ဒါကဘာလဲဆိုတော့ biology ဆိုတဲ့ discussion အဲ့တော့ biology ဆိုတဲ့ discussion ကိုထည့်ကျင်တာပြည်တယ်ကြာမလို့ discussion ရဲ့ title နဲ့မျိုးကျွန်တော်အရင်ထည့်လိုက်မယ်အဲ့တော့ discussion title နာမည်ကဘာလဲဆိုတော့သူကစုံလက်ရှိတာเนาะ discussion title နဲ့ dt discussion data ကြားရလားအဆင်ပြေကြားရလားမြန်ဆရာအဲ့တော့ discussion title မှာကျွန်တော်ဘာထည့်မလဲဆိုတော့ biology ပေါ့အဲ့ discussion data မှာကြောက်ကျွန်တော်ဗာထည့်မယ်ဆိုတော့အဲ့ biology နဲ့ပတ်သက်တဲ့ deep research လေးပေါ့အဲ့တော့ biology is the study of living thing ဟုတ်ပြီနော်အဲ့လိုမျိုးကျွန်တော်ထည့်လိုက်အဲ့တော့ထည့်ပြီးပါပြီဆိုရင်ကျွန်တော်တို့အဲဒါကနော်ဒီ discussion တစ်ခုပဲထည့်ရသေးတယ်ကျွန်တော်ကနောက်ထပ်တစ်ခုထပ်ထည့်ကြည့်နေအဲ့ဒါပါလဲဆိုတော့ကျွန်တော် chemistry ကဟာပေါ့နော်ဗာလဲဆိုတော့ isotope ဆိုတဲ့အရာလေးပေါ့အမှန်တော့ isotopes နော်အဲ့တော့ဒီမှာကျွန်တော်တို့ isotope ရဲ့ definition လေးရေးမယ်ပေါ့ဒီအောက်မှာအတန်းအော်ဒီစီအနီမေအတန်းအောင်တစီအနီမယ်ဝစ်ဒီဖန်မစအာခေါ် isotopes isotope လို့ခေါ်တယ်ပေါ့ထားပါတော့အဲဒါ
စီလိုက်မယ်စီပြီးတော့ကျွန်တော်တို့တစ်ချက်လောက်ပြန်ကြည့်လိုက်တဲ့အခါကျတော့ဘယ်လိုပေါ်လဲဆိုတော့ဟောဒီမှာ discussion title မှာအပိတ်လေးနော်ဒီလိုမျိုးကျွန်တော်တို့ off page လေးလိုတယ်နော် तू ကလေနော် error ကို तू ကဖမ်းပေးနိုင်ဘူးနော်ဒီ html ဘာတခုရှိတာကကျွန်တော်တို့မှားသွားပြီဆိုရင် तू မှားတဲ့အချိန်မှာပေါ်ပြီးဟုတ်ပြီ save လိုက်မယ်အဲ refresh လုပ်ကြည့်လိုက်တော့ဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒီအပေါ်ကဟာဒီ an order list ဒါဒီ order list ဒီအောက်ကဟာဒီ discussion list ဆိုပြီးကျွန်တော်တို့အသိနေတယ်သုံးခုပေါ်လာတယ်ပေါ့ကြားမယ်နော်အဲ့တော့ဒါကိုရေးကြည့်ပါအဲ့ရေးပြီးပါဆိုကျွန်တော်နောက်တစ်ခုတက်ဆက်မယ်နော်ဒီပုံလေးကိုကြည့်ပြီးရေးကြည့်ပါနော်ဒီပုံလေးကိုကြည့်ပြီးရေးတာပို့ပြီးတော့အကျိုးရှိလိမ့်မယ်
ပြီးွားရပြီလား yes hello စပြီးကြရတာဟုတ်ပြီเนาะပြီးွားပြီဆိုရင်ကျွန်တော်နောက်နည်းနည်းလောက်အဲနောက်နည်းနည်းကဘာလဲဆိုတော့နောက်ဒီ list အကြောင်းပြောတာပြီးွားပြီဆိုတော့အခုကျွန်တော်ပဲဆက်သွားမလဲဆိုတော့ဒီပဲအကြောင်းကိုဆက်သွားမယ်နော်ဒီမှာလည်းကျွန်တော်ပြောခဲ့တယ်လीနော် list ဒီပဲတွေကိုလည်းအသုံးပြုတယ်လို့ပြောခဲ့တယ်အဲ့တော့ဒီပဲအကြောင်းဆက်သွားမယ်ဆိုရင်နော်သူကဒီပဲနဲ့ပတ်သက်ပြီးတော့ဗားရှင်းထားတယ်ဆိုတော့ဒီပဲအားတဲ့ an excellent way to နော်ဒီ an excellent way ဆိုတာဒီကောင်းမွန်တဲ့နည်းလမ်းတစ်ခုပေါ့နော် providing information and easy to read and organize way နော် information တွေကိုကျွန်တော် provide လုပ်ဖို့နော် information တွေပေးဖို့အတွက်နော်ဒီလွယ်ကူနော်လွယ်လွယ်ကူကူဖတ်မယ်ကျွန်တော်ဒီစီမံခက်ခွဲတဲ့အခါကျရင်ပေါ့နော်ဒီ information တွေကိုနော်ပေးမယ်နီလန်ကောင်းလေးတခုဖြစ်ပါတယ်တဲ့အဲ့တော့ဒီသူတို့ဒီပေါ့နော်ဒီ table မှာပေါ့နော် table မှာလိကအဖြစ်ဘာတွေပါဝင်လဲဆိုတော့ header လို့ခေါ်တဲ့အရာတွေပါဝင်တယ် cell လို့ခေါ်တဲ့အရာတွေပါဝင်တယ်နောက်ပြီးကျကျွန်တော်တို့ row တွေ column တွေနော်စသဖြင့်အဲ့ဒီအရာတွေပါဝင်ပါတယ်တဲ့အဲ့တော့ header လို့ခေါ်တဲ့အရာတွေကကျွန်တော်ပြောဒီဘက်ကျွန်တော်ဒီပုံလေးထဲမှာဆိုရင်နော် organization name တို့contact telephone number တို့ဆက်ပြီးအဲ့ဒီဟာတွေပြီးပါလေဆိုတော့ header လေးဖြစ်ကြတယ်ဟုတ်ပြီเนาะအနောက်တစ်ခုကျတော့ပါလေဆိုတော့ကျွန်တော်တို့ကဒီ sale ဆိုတဲ့အရာเนาะ sale ဆိုတာကဒီပုံစံလေးမှာဆိုရင် sale ဆိုတာ sale လို့ရေးပြီးတော့ကျွန်တော်ဒီစာသားလေးကိုသွားထောက်ထားလို့ဖြစ်နေတယ်တကယ်တော့မဟုတ်ဘူး sale ဆိုတာကဒီတစ်ခွက်ချင်းစီကိုခေါ်တဲ့အခေါ်ဒီတစ်ခွက်ကိုဒါကိုကျွန်တော် sale လို့ခေါ်တယ်ဥပမာပြီးเนาะကျွန်တော်တို့ဒီ table မှာဆိုရင် sale ဘယ်နှခွက်ရှိတယ်ဆိုကျွန်တော်ရေးတက်မယ်ဆိုရင်ဒီတစ်ခွက်နှစ်ခွက်သုံးခွက်လေးခွက်ငါးခွက်6ခွက် sale ထောက်ွက်ရှိတွေကျွန်တော်တို့သိနိုင်တယ်เนาะအဲ့တော့အဲ့ cell လေးတွေကိုသုံးပြီးပြီးတော့တဲ့သူကဘာလို့လဲဆိုတော့ row တွေ column တွေကိုကျွန်တော် make ဖြန်းထားပါတယ်အဲ့တော့ row တွေ column တွေဆိုတာကြောက်လဲတကယ်တော့ဒါလည်းအခေါ်တစ်ခုပဲเนาะ row ဆိုတာကဘာကိုခေါ်လဲဆိုတော့ကျွန်တော်အလေအားလိုက်เนาะအလေအားလိုက်ကြည့်လိုက်မြင်ရတဲ့စာကြောင်းကြီးလေးကိုကျွန်တော်ကဘာလို့ခေါ်လဲဆိုတော့ row လို့ခေါ်ဥပမာအဖြစ်ဒီ table မှာဆိုရင် row ဘယ်နှခုရှိလဲကြည့်လိုက်မယ်ဆိုရင်ဒီမှာအလေအားလိုက်တစ်ချောင်းရှိတယ်ဒီမှာတစ်ချောင်းရှိတယ်နှစ်ချောင်းဒီမှာအကြောင်းရှိရဲ၃ချောင်း၃ချောင်းရှိတာဖြစ်တဲ့တကြောင်တို့3 row တို့ကျွန်တော်ပြောလို့ရတယ်ဟုတ်မနော်နောက်တစ်ခုကျတော့ဗာလဲဆိုတော့ column ကကျတော့ row နဲ့ပြောင်းပြန်အ row ကကျတော့အလျားလေးကြည့်တယ်ဆိုတော့ column ကကျွန်တော် downline ပြန်ကြည့်ရမှာပေါ့ downline ဘယ်နှခုရှိတယ်လဲပေါ့ကျွန်တော်ကြည့်လိုက်တဲ့အခါမှာဒီ table မှာဆိုရင် downline ဒီနှခုရှိတယ်အဲဒီကျွန်တော်တို့ဒီစီ column နှစ်ခုလို့ two column လို့ကျွန်တော်ပြောလို့ရတယ်ဟုတ်မနော်အဲ့တော့ကျွန်တော်တို့ဒီ HTML ကိုသုံးပြီးပြီးတော့လေကျွန်တော်တို့ဒီ web seminar ပရိပေါ်မှာတဲ့နော်ဒီ table လေးတွေကို to add ထပ်ဖို့အတွက် HTML ကိုတော့ပြနေပါလေတဲ့အဲ့တော့ဒါတော့ကျွန်တော်တို့ကဒီ if နေရပြောတာပါเนาะကျွန်တော်တို့ဒီ HTML တွေကိုအသုံးပြုပြီးတော့ table တစ်ခုကိုကျွန်တော် describe ပြတော့မယ်ပေါ့เนาะကိုယ့်ရဲ့ website ပေါ်မှာ table တစ်ခုကိုပြတော့မယ်ဆိုရင်ဒီအရေးကြီးတဲ့ချက်က brand and have တဲ့เนาะကျွန်တော်တို့ brand ချဖို့လုပ်တယ် be think care for you ကျွန်တော်တို့နောက် group site ပြီးစဉ်းစားဖို့လုပ်တယ်ဘာတွေကိုစဉ်းစားဖို့လုပ်လဲဘာတွေကိုကျွန်တော် plan ahead လုပ်ဖို့လုပ်လဲဆိုတော့ဘယ်နဲ့ grow ထက်မှာလဲ column ဘယ်နှခုသုံးပါလဲကျွန်တော်ဒီပဲပါပေါ့နော် header အနေနဲ့ဘယ်ကောင်လန်လေးတွေကိုကျွန်တော်သုံးပါလဲ data တွေအနေနဲ့ကျွန်တော်ဒီเนาะဘာတွေကိုထပ်မှာလဲဆိုပြီးအဲ့ဒီဟာတွေကိုလေကျွန်တော်တို့ကစဉ်းစားရမယ်เนาะ care for thing ပေါ့နော် think care for လို့ရမယ်ကျွန်တော် brand ahead လို့ရမယ်လို့သူကပြောတယ်ဟုတ်ပြီเนาะဒါကတော့ကျွန်တော်ဒီ body နဲ့เนาะ hip နေတယ်သူကပြောထားတာပါတကယ်တကယ်လက်တွေ့လို့တဲ့ခါကျရင်ဒါတွေက allergy တော့ခက်မှာတော့မဟုတ်ဘူးအဲ့ဒါတော့ကျွန်တော်တို့ဒီ HTML table and comment ဆိုပြီးတော့ခေါင်းဆောင်မှရှိတဲ့အကြောင်းအရာလေးတွေပေါ့။နောက်ကျွန်တော်ကတော့ဘယ်အကြောင်းအရာပြောရလဲဒီအကြောင်းအရာပြောရမယ်။အဲ့တော့ HTML table နဲ့ပတ်သက်ပြီးတော့တည်ထားမယ့်အကြောင်းအရာကဘယ်နှချက်ရှိတယ်ဆိုတော့၄ချက်ရှိတယ်။နော်အဲ့အရာတွေကဘာလဲဆိုတော့အောက်မှာပေးထားတဲ့ tab တွေကိုတဲ့သုံးပြီးပြီးတော့တဲ့။နော်အောက်မှာပေးထားတဲ့ tab တွေကိုသုံးပြီးပြီးတော့ HTML ကပေါ့နော်အောက်မှာပေးထားတဲ့ tab တွေကိုသုံးပြီးပြီးတော့တဲ့ table ကိုနော် web page ပေါ့ဟို web page တစ်ခုပေါ့ဟို table ကျွန်တော်တို့နော်ဒီ being add နော် table တော့ထည့်လို့ရပါတယ်တဲ့။ပထမဆုံး tab ကပါလေဆိုတော့ table ဆိုရက် tab လေးပဲ table ဆိုရက် tab မှာ page ပါတယ် page ပါတယ်အဲ့တော့သူ့ရဲ့ table ဘယ်လိုချက်ကပါလေဆိုတော့ start and or the table နော် table တစ်ခုရဲ့အစနဲ့ table တစ်ခုရဲ့အဆုံးကိုကျွန်တော်က table ဖွင့်ပေးနေကျွန်တော်ဖွင့်ပြီးတော့ထားတယ်နောက်တစ်ခုကကျတော့ပါလေဆိုတော့ tr ဆိုတဲ့ဟာလေးနော် tr ဆိုတဲ့ဟာလေးကကျတော့ပါလေဆိုတော့ define the start and or the table rule ပေါ့နော်ကျွန်တော်တို့ table တစ်ခုရဲ့ rule တစ်ခုရဲ့အစနဲ့အဆုံးမှာ tr ဆိုပြီးကျွန်တော်ထည့်ထားတယ်နော်တော့နောက်တစ်ခုကျတော့ဒီ HD ဆိုတာကျတော့ table ရဲ့ header နေအနေနဲ့ပေါ့နော်ဥပမာအဖြစ်ဒီလို header လေးတွေကိုရေးရမယ်ဆိုရင် th နဲ့ရေးရပြီးတော့ d
ဒီဘက်မှာရှိတဲ့ PD လို့ခေါ်တဲ့အရာလေးတွေပေါ့နော်ဒါလေးတွေကိုရေးရအောင်ဆိုရင်ကျွန်တော်ဗားလေးရေးရတာဒီဘက်မှာနော်ဒီလိုမျိုးဟာတွေရေးရအောင်ဆိုရင် PD လို့ခေါ်တဲ့အရာလေးနဲ့ရေးရပါတယ်တဲ့အဲ့တော့ဒီနေရာမှာကျွန်တော်ထူးခြားချက်တွေနဲ့ဘာကိုတွေ့ရဘူးလဲဆိုတော့ table row လို့ခေါ်တဲ့ TR ဆိုတဲ့အရာကိုတော့တွေ့ရပြီးတော့ table column လို့ခေါ်တဲ့အရာကိုလည်းကျွန်တော်တွေ့ရဘူးဘာဖြစ်လို့မတွေ့ရလဲဆိုဥပမာ तू က row အနေပဲ तू ကရေးတာ row လိုက်ပဲ तू ကရေးတာဥပမာဒီ row တစ်ခုရေးရမယ်ဆိုပါဆို TR ဆိုပြီးတော့ကျွန်တော်ဖွင့်လိုက်တယ်အဲ့ဒီဘက်မှာကျွန်တော်တို့ TR ဆိုရယ်ကျွန်တော်တခါဖွင့်လိုက်တယ်။အဲ့ဒီဘက်မှာကျွန်တော်တို့က TR ဆိုရယ်တခါဖွင့်လိုက်တယ်။အဲ့တော့ဒီ TR ဖွင့်တဲ့ပိတ်နေကြတဲ့မှာကျွန်တော်ဘာထက်တယ်ဆိုတော့တစ်ခုထက်တာ။အဲ့နှစ်ခုကိုကျွန်တော်က TH or TD ပေါ့။ဒီမှာကျွန်တော် TH ဖွင့်ပြီးတစ်ခုနဲ့တခါရေးလိုက်တယ်။အဲ့ဒီကောင်ကလည်းကျွန်တော် TH ဖွင့်ပြီးတစ်ခါရေးလိုက်တယ်။အဲ့တော့အဲ့လိုမျိုးရေးတော့တစ်ခါဖြစ်သွားတော့ဒါဆိုကျွန်တော်ဘယ်လိုဖြစ်ပါလဲ။ column တစ်ခုထက်သလိုဖြစ်ပါမယ်။ဒါတော့ပဲသူက column ဆိုပြီးတော့တိတက်ရေးသွားပြီးထက်နေကြမလို့ row တစ်ခုဖွင့်လိုက်ပြီးတော့အဲ့ row ထဲမှာကျွန်တော်ထက်တဲ့ဒီ TH ဆိုမို့ TD ရဲ့နော်အရင်တည်းနော်ဒီပေါ်မူတည်ပြီးတော့ column လေးတွေကလည်းပြောင်းလဲသွားတယ်။ရကြမလို့ထင်ရနော်ရကြရလား။ဟုတ်ဆရာ။ရတယ်ဆိုရင်အဲကျွန်တော်စမ်းရေးကြည့်တာပေါ့။နော်အဲစမ်းရေးကြည့်မယ်။ခုနကကျွန်တော်ရေးလက်ဆောက်နော် notebook ပေါ်မှာပဲစမ်းကြည့်မယ်။အဲဒီရေးလက်ဆောက် notebook ပေါ်မှာကျွန်တော်တို့ကနော်ဒီအနောက်မှာမိညာနှောင်းသားလိုက်ပဲပေါ့နော် Asia နဲ့။တိုက်ပွားရင်ဆိုရင်တော့ဒီမှာကျွန်တော်တို့ Asia နဲ့တာပြပါစီဒီမှာ TB တခုဖွင့်လိုက်မယ်။အဲ့တော့ဒီမှာ TABA TB ဆိုပြီးကျွန်တော်ဖွင့်ပြကြည့်လိုက်မယ်။အဲ့တော့ကျွန်တော်ရဲ့ TB မှာကျွန်တော် row ဘယ်နှခုတက်ကျင်လဲဆိုတော့ row 5ခုတက်ကျင်တယ်။5ခုတက်ကျင်နေဆိုရင်ကျွန်တော် TR 5ခုဖွင့်ပြလိုက်မယ်ပေါ့နော်။ TR ဖွင့်မယ်။ TR ပိတ်မယ်။နော်အဲ့တော့ကျွန်တော်က row 5ခုတက်ကျင်တာဖြစ်တဲ့ကြောင့်မလို့ဒီ TR ကြီးပဲ။ TR ဖွင့်ပြကြည့်ရဲ့ဘယ်နှခါကြီးလိုက်မလဲဆိုတော့5ခါကြီးမယ်ပေါ့။3က4က5က sorry เนาะ5ကရေးလိုက်မယ်အဲ့တော့5ကရေးပြီးပါဆိုရင်ဒါကကျွန်တော် table တစ်ခုဖွင့်လိုက်တာတော့ဟုတ်ပြီ row 5ခုထည့်ပြီးပါနောက်တစ်ခုက column အနေနဲ့ထည့်မယ် column ကိုကြာကျွန်တော်က3ခုထည့်မယ်3ခုထည့်မယ်ဆိုတော့ကျွန်တော်ကဘာနဲ့ပဲထည့်မယ်ဆိုတော့တော်တော်ဆရာတော့ dd နဲ့ပဲထည့်တာနော် column 3ခုထည့်မယ်ဆိုတော့ကျွန်တော်တို့ကပထမ row မှာ column 3ခုကို dd တစ်ခါနော် dd နှစ်ခါနော် TD 3ခါဆိုပြီးကျွန်တော်ရေးလိုက်မယ်။ဒါဆိုကျွန်တော်ကွန်လန်3ခုထည့်တယ်ပေါ့။အဲ့လိုနီလန်အတိုင်းပဲကျန်တဲ့ row တွေမှာလည်းကွန်လန်လေးတွေကို3ခုစီထည့်သွားမယ်နော်။ဒုတိယ row မှာနော်ကွန်လန်3ခုနော်တတိယ row မှာလည်းကွန်လန်3ခုနော်စတုတ္ထ row မှာလည်းနော်ကွန်လန်3ခုဟုတ်နော်ပစ္စမရူမှာလဲကျွန်တော်တို့ကွန်လန်3ခုထည့်လိုက်မယ်ဟုတ်ပြီကျွန်တော်တီဒီလေးတွေထည့်ပြပါစေပါမဆုံးနေပါရေးမလဲဆိုတော့ကျွန်တော်တီဒီထဲမှာ data လေးတွေလိုက်ဖြည့်မယ်လိုက်ဖြည့်မယ်ဆိုတော့နော်နေ h နော်ကျွန်တော်ဒီမှာ CLAS class ဆိုကျွန်တော်ရှိမယ်ဟုတ်ပြီနော်အဲ့ဒီနေ h class တွေကြီးပဲကျွန်တော်လိုက်ဖြည့်မိလာပါတော့ကြီးကြီးမယ်တော့စေတော့ဇေတော့ဒါလေးတွေပဲအရင်ဖြည့်ထားလိုက်ဦးနော်။နော်ဒါလေးမဆန်းနဲ့ဦးနော်ဒါကျွန်တော်ပြချင်လို့တမင်ရေးလိုက်တာ။ပြန်ဖြတ်ပါဒါဦး။အဲ့တော့ဒါကိုကျွန်တော်ရေးပြီးတဲ့အချိန်မှာပေါ့နော်ဘယ်လိုဝင်စံပေါ်လဲသိချင်တော့တစ်ချက် checkin လုပ်ကြည့်တော့နော်ဝက်ဆက်မနာပေါ်တော့ကြည့်လိုက်တော့ဒီမှာ day 8 touch ဆိုပြီးတော့ဒီလိုပေါ်တယ်။ table လို့သာပြောတယ်။ဘာမီးရောင်းလေးတွေမှာ तू ကနှပြင်းမှာကျွန်တော်တို့ကြောင်းထားမျိုးလည်းမတွေ့ရပြန်ဘူး။နော်အဲ့တော့အဲ့ဒီကြောင်းထားတဲ့ကိစ္စတွေကိုကြာရင်ပြီးမှကျွန်တော်ပြန်ရှင်းမယ်။တော်တော်ဆယ် table အရင်ပေါ်အောင်လုပ်မယ်။အဲ့တော့ day ရဲ့ age class ရဲ့အကုန်လုံးသူကြီးကျွန်တော်ဘာတွေသုံးပြီးတော့ထက်ထားတယ်လဲဆိုတော့ TD လို့ခေါ်တဲ့အရာလေးထက်ထားပြီးပြန်သူဒီပုံစံတစ်မျိုးနဲ့ပေါ်တယ်။အဲ့တော့ကျွန်တော်ကအဲ့လိုမလုပ်တော့ဘူး။ဘာလို့ချင်လဲဆိုတော့အပေါ်ဆုံးတစ်ချောင်းကိုကြာတော့ heading မြတ်ထားခြင်းပဲ။အဲ့ဒါဆိုရင်ကျွန်တော် TD နေနဲ့မသုံးတော့ဘူး။ပုံစံကြောင်းပါ။အကုန်လုံးကိုကျွန်တော်တို့က TH ဆိုပြီးပြောင်းပြလိုက်မယ်။နော်အဲ့တော့
ဒီ3ခုလို TH ဆိုပြီးပြောင်းကြည့်လာဖြစ်တယ်ကျွန်တော်ကျွန်တော်ကိုကျွန်တော် TH နဲ့ပဲရေးမယ်ဒီမှာလည်းကျွန်တော် TH အဲဒီမှာလည်းကျွန်တော် TH ဟုတ်ပြီအဲ့တော့အဲ့လိုရေးလိုက်မယ်ရေးလိုက်ပြီးမှကျွန်တော်တခြားတော့ refresh လုပ်ကြည့်တဲ့ဘာပေါ်လဲဆိုဒီမှာ name ရဲ့ A ရဲ့ class တည်ပြီးအပေါ်ဆုံးအကြောင်းကိုကျွန်တော် TH နဲ့ရေးရတဲ့တခြားမှာတည်ပြီး heading နော် header ပုံစံလိုမျိုးသူကဘိုးတင်ပြီးတော့ပြပေးတယ်ရမလို့ထင်တယ်အဲ့တော့အဲ့ဒီပိုင်းထိပြီးသွားတဲ့အခါမှာကျွန်တော်ဗာထည့်မယ် data လေးထပ်ထည့်ပြီးအဲ့တော့ data ဆိုတော့ဒုတိယ column မှာကျွန်တော်ဗာထည့်မလဲဆိုတော့ထုံးတယ်နိုင်ပဲမောင်မောင်ပေါ့နော်ဒီ name လေးတွေပဲလိုက်ပြီးတော့ရေးမယ်ပေါ့နော်မောင်မောင်ကျွန်တော်တို့ဗာထည့်ရင်ကောင်းမလဲအဲ့ဘော2ဘော15ပေါ့နော် class ကိုကြာတော့ကျွန်တော်တို့ကG7 ပဲပေါ့အဲ့လိုမျိုးကျွန်တော်တို့ရှောက်ပြီးထည့်လိုက်မယ်အဲဒုတိယတစ်ခုမှကျတော့ကျွန်တော်တို့ကအောက်အောင်အဲဒီမှာလဲကျွန်တော်တို့ H ကိုဘယ်လောက်ထည့်မလဲဆိုတော့14နော်ဟိုကောင် grade ကိုကျတော့ဘယ်လောက်ထည့်မလဲ G6 ပေါ့ grade 6ပေါ့နော်ဒါကတော့ကျွန်တော်အတူကောင်းနေနေရတာပါအဲ့တော့တတိယမှာလဲကျွန်တော်တို့ကမမအောင်ပြီးွားရင်စောစောနော်စောစောကိုလည်းကျွန်တော်ဘယ်လောက်ထည့်မလဲ18ပေါ့နော်အဲ class ကိုကြာတော့ G10 ပေါ့နော်ဒါမျိုးကျွန်တော်ထည့်လိုက်မယ်မမစောစောပြီးရင်ကျွန်တော်ဘာထည့်မလဲကျော်ထည့်မယ်နော်အဲ KYAW ကျော် KYAW ကျော်အာနမူနာလေးနဲ့ဆက်ပြတာနော်အဲ့ဒါလေးကျွန်တော်နံပါတ်လေးရောဒီဆက်ရလေးကျွန်တော်ဆွဲယူလိုက်တာပဲ16ဟုတ်ဒီကတ်မှာ grade 9ထည့်လိုက်မယ်။အဲ့တော့ဒါတွေကိုကျွန်တော်ထည့်ပြီးတဲ့အခါမှာဘယ်လိုပုံစံပေါ်လဲထည့်ပြင်မယ်ကြည့်မယ်။အဲပေါ်တယ်။အဲပေါ်တော့ပေါ်တယ်။အဲဒါပေမဲ့ဒီမှာတခုတော့လိုနေရနော်ပထမဆုံးပါ။ဟိုဟာကျန်ခဲ့တယ်။အဲ refresh လုပ်ကြည့်ရောကြည့်လိုက်တော့ဒီမှာပေါ်တော့ပေါ်တယ်။သို့တော့ခုနကပြောခဲ့တဲ့အတိုင်းပေါ့နော်ကျွန်တော်တို့ဒီဘေးမှာတေပင်မန်းတိတအောင်လုပ်ပေးမယ်။မင်းရောင်းလေးတွေလည်းပါမလာတော့အဲ့ပါမလာတော့ဘူးဆိုတော့ကျွန်တော်အဲ့ပါအောင်ဘယ်လိုထည့်မလဲဆိုတော့ဒီမှာသွားကြည့်မယ်အဲ့တော့ဒီမှာပါရှိလဲဆိုတော့ hmw3school.com ထဲမှာပဲရှိတယ်ဘာလဲဆိုတော့ table ဆိုတဲ့ကောင်းစီအောက်မှာဟုတ်နော်အဲ့ table ဆိုတဲ့ကောင်းစီကဒီမှာ list ရဲ့အပေါ်မှာပေါ့ table ဆိုတဲ့ကောင်းစီအောက်မှာကျွန်တော်ဘယ်ပါမလဲဆိုတော့ border ဆိုတဲ့ထည့်ပါအဲ့တော့ကျွန်တော် how to add a border ဆိုတဲ့ကောင်းစီအောက်ပြောဖတ်လိုက်မယ်ဆိုရင်နော် when you add border တဲ့မင်းပေါ့နော်ဒီ border တော့ထည့်ချင်တယ်ပေါ့နော် border တော့ထည့်ချင်တယ်ပေါ့ဟောဒီမှာပေါ့နော်ဒီတော့ထည့်ချင်နေဆိုရင်ကျွန်တော်ဘာသုံးလဲဆိုတော့ css property ကိုသုံးပြီးကျွန်တော်ထည့်လို့ရပါတယ်တဲ့နော်အဲ့တော့ဆိုလိုချင်တာကကျွန်တော်တို့ကဒီမှာ border ထည့်မယ်ဆိုရင်ဒီမှာရေးရတဲ့ပုံစံကကြတော့လေ css property ပုံစံနဲ့သူကရေးရတာအဲ့တော့ဒီလို property ပုံစံနဲ့ကျွန်တော်တို့မရေးဘူးဘယ်လိုရေးမလဲဆိုတော့ဒီ table ရဲ့ပုံမှာ dor der border equal ဆိုပြီးတော့3 pixel လို့ကျွန်တော်ထည့်ရိုက်နောက်ပြီးဒီမှာ find 6ကိုနှိပ်လိုက်အဲဒါဆိုရင်နော် refresh လုပ်ပြလိုက်တာနဲ့ကျွန်တော်တို့ဒီမှာဘေးမှာ border လေးတွေပါလာတယ်အဲ့တော့ဒီ border လေးတွေပါလာပြီမဲ့လေသူစီဘာဖြစ်နေလဲဆိုတော့ဒီဖြစ်စားတအားကြီးတင်းနေတယ်တင်းနေတော့ကျွန်တော်တို့ဒီ table ရဲ့ width ကိုကျွန်တော်တို့ညှိမယ်အဲ width ညှိမယ်ဆိုရင်ဒီတော့မှာ wi dth width equal dr ပါဆက်ပါတော့ဝက်ကိုအပြည့်ယူမယ်လို့ကျွန်တော်ပြောလိုက်တာ100%ယူမယ်လို့ကျွန်တော်ပြောလိုက်တော့เนาะဒီမှာတေဘီကြီးဒီကားထွက်သွားတယ်ဟုတ်ပြီเนาะအဲ့တော့နောက်တစ်ခုကျတော့အဲ့တေဘီရဲ့ဟာကိုပဲကျွန်တော်ကနောက်ဘာလုပ်မလဲဆိုတော့ကာလာပြောင်းမယ်เนาะကာလာပြောင်းမယ်ဆိုတဲ့ဒီမှာကျွန်တော်တို့က B G C O L O R ကာလာဒါမှမဟုတ်ဘူးဆိုရင်ကျွန်တော်ဒီမှာပါထည့်မယ် style ကိုထည့်လိုက်ပေါ့ style ဆိုတဲ့ attribute လေးထည့်လိုက်မယ်ပြီးွားလို့ရှိရင်เนาะb a c k g r o u n d background dash color ဘူးကနဟောပေါ့ o r a n g orange လို့ကျွန်တော်ထည့်ကြည့်လိုက်မယ်ငါစီမီကောမှာဒါပဲကိုပြန်ပြလိုက်မယ်နောက်အစီကျွန်တော်တို့ကဒီဇာတ်ကြီးရဲ့ background color စီစိမ်မောင်ရောင်နဲ့ပေါ်တယ်အဲ့တော့စာသားလေးတွေကိုကျွန်တော်ဖြူနဲ့ပေါ်ရင်းဒါဆိုရင်ဒီ or ဒီ style ရဲ့နောက်မှာပေါ့နော်ဒီလိုမျိုးကျွန်တော်တို့ထိုက်ပြီးတော့ရေးနေတာမလို့ style ရဲ့နောက်မှာပဲမတ်တက်မလဲဆိုတော့ C O L O R color full column နော် W H I T white စီမီကောင်မှာပြေ
နောက်ထပ် property တခုကျွန်တော်ထည့်လိုက်ရေပေါ့နော် space တင်နေရာချပြီးတော့ fine စီမဲ refer လုပ်ကြည့်လိုက်ဒါဆိုကျွန်တော် view on salon လေးနေပေါ့နော်နောက်တစ်ခုကကျတော့ salon လေးတွေအကုန်လုံးကိုနော်ဒီအလဲပို့ကြည့်နေအလဲပို့ကြည့်နေဆိုရင် DHT dash dash ANIGN align fukonon CEN T ER center စီမီကိုမှာမြတ်ပိတ်နော် dash alignment တွေကို center ပို့မယ်လေကျွန်တော်ပြောလိုက်တာအဲ့ဘာဖြစ်လဲဆိုစာရေးအကုန်လုံးဒီအလဲ center ကိုကြောက်ပါတယ်ရမလားဟယ်လိုရကြလားရရဆိုရင်ဒါလေးကိုစမ်းကြည့်ပါဦးเนาะဒါစမ်းပြီးဝင်တော့နောက်လို့ရပါပြီကျန်တဲ့ဟာကိုနောက်တစ်ချိန်မှပြန်ဆက်မယ်เนาะညဒီတစ်ပတ်မှမရှိတော့လာဟယ်လိုကြားရလားဟုတ်ဆရာကြားရပါတယ်ရဆရာဒါလေးစမ်းကြည့်ပါဦးเนาะရမယ်လို့ထင်တယ်ရဘက်ကိုရပါမယ်ဒီကောင်လားဒီလိုလားနော်ဒီပုံလေးကိုကိုယ့်ကိုဆွဲကြည့်နော်ကျွန်တော်ပြထားတဲ့အတိုင်လက်ကြည့်လေးဖြစ်ပါအောင်မခက်ပါဘူးဒါတော့အဲ့လိုကြည့်တော့မခက်ပါဘူးနော်ဒီနေ့လေးလက်ကြည့်ဖြစ်ဖို့မလိုလားနော်ဒါရီယာတွေပဲအမြဲသုံးနေရတဲ့အတွက်ကြောင့်နောက်ဆိုလော့ပါရအောင်ဆရာအကြရဲ့ exam ကြရဲ့ဒါတို့ကဆရာဟို practical တရားပါပါပေါ့နော်ဟုတ်တယ် practical နည်းနဲ့ဒါတွေပါမယ်ဆရာအစဒါတို့ကအလွတ်မှတ်ထားမှာပေါ့ဆရာအလွတ်တော့မှတ်ထားဆရာမလို့ပါဘူးနည်းနည်းပါပါကျွန်တော်တို့ကတချို့တလေပေါ့နော်နည်းနည်းခက်တဲ့ဟာတွေလောက်ပဲနည်းဟိုတချို့ဟာတွေလောက်ပဲမှတ်ထားဆရာလို့ပါတယ်ဒါကမှတ်မိရလွယ်ပါတယ်နော်ဒီ line ပုံမှာသွားကြည့်လည်းရတယ်။ဟောပေါ့ဆောင်းဝေးပြတဲ့ခါကျရင်လေပြန်သွားကြည့်လည်းရတယ် W3 မှာလေ W3 school မှာ why is you know now ya bi no